ဒီနေ့30ရက်16လ2020ခုရှင်သာမဏေဓမ္မဘိမှန်၌သင်္ချာအတော်အဆင်းမြင့်ပဋ္ဌာန်းတည်တဲ့အတော်သင်္ချာတရားများမြန်မာပြည်နာတော်သင်္ချာနဲ့ဆက်သက်ပြီးတော့မိမိတို့သိတဲ့ဒီခိုက်တဲ့ဖြစ်ပြီးပြောပေးခဲ့ပါတယ်။ အဲ့ဒီမှာမမိလွယ်အောင်ဥပမာတွေနဲ့ပြောပြဥပမာတွေနဲ့ပြောတဲ့အခါမိမိတို့ဒီနေ့မှအမှာကမနေ့ကပြောခဲ့တဲ့အဆက်ပေါ့လောကမှာဆင်းရဲတဲ့ပုံကိုယ်တွေအလုံမှန်မှန်မလုပ်ရင်ဖိုက်ချတဲ့အခါစားစရာရှိမှာမဟုတ်ဆင်းရဲတဲ့ပုံကိုယ်ဆိုတာ သူကြမ်းမှာကြမ်းမှာမကြမ်းမှာမကြမ်းမှာသူလုံနိုင်တဲ့များတော့အလုပ်ကိုမှန်မှန်လေးလုပ်လို့ရတာအဲ့ဒီတော့အလုံးမလုပ်လို့ရှိရင်စားစရာမရှိဘူးဆိုတာအဲ့ဒီဥပမာတေချာမှတ်ထားအလုံးမလုပ်တဲ့ပုဂ္ဂိုလ်ပြင်းတဲ့ပုဂ္ဂိုလ်ချိန်တန်ပိုက်စားလာတော့စားစရာမရှိတယ်လို့ပဲစိတ်တွေဟာလည်းပဲ မိမိတို့စိတ်ကိုပြန်ကြည့်စိတ်ချမ်းသာစွာဘယ်နှခါများနေရတယ်လဲဆိုတာအဲ့ဒါလို့စိတ်မချမ်းသာမှုများကြီးနဲ့နေရတဲ့ပုဂ္ဂိုလ်တွေတရားအကျင့်မှမကျင့်ရင်စိတ်ဟာခုနပြောတဲ့ဆင်းရဲတဲ့သူလိုပဲလောကဓာတ်တရားတွေနဲ့ကြုံလာရင်ဒုက္ခရောက်လိမ့်မယ် လောကဓာတ်တရားတွေနဲ့ကြုံလာရင်စိတ်ဟာမခံနိုင်မဲနဲ့ဒုက္ခရောက်လေအလုံးမလုံးတဲ့သူဗိုက်ချတဲ့အခါစားစရာမရှိသလိုစိတ်ကိုမခိုင်းနိုင်တဲ့ပုဂ္ဂိုလ်ပေါ့စိတ်ကိုအလုံးလုံးမခိုင်းတဲ့ပုဂ္ဂိုလ်လောကဓာတ်နဲ့ကြုံလာရင်တရားမရှိဘာပဲရှိလဲဆိုတာဒုက္ခပဲရှိလေအဲ့ဒီဥပမာလေးနဲ့မိမိတို့ဆွဲဆွဲမြဲမြဲမှတ်ထား အလုံးမလုံးတဲ့သူအလုံးပုံမှန်မလုပ်တဲ့သူဟာဖိုက်ချတဲ့အခါစားစရာမရှိသလိုစိတ်ကိုမခိုင်းနိုင်တဲ့စိတ်ပေါ့စိတ်ကိုမခိုင်းနိုင်မှုဆိုရင်အဲ့ဒီစိတ်ဟာလောကဓာတ်နဲ့ကြုံလာတဲ့အခါတရားမရှိဘဲနဲ့ဘာပဲရှိမလဲဆိုဒုက္ခပဲရှိလိမ့်မယ်တဲ့ခုနပုဂ္ဂိုလ်စားစရာမရှိဘဲနဲ့ဖိုက်ချတာပဲရှိသလိုစိတ်ကိုမခိုင်းနိုင်တဲ့သူတွေ လောကဓာတ်နဲ့ကြုံလာရင်စိတ်ဟာမချမ်းသာပဲနဲ့တရားမရှိပဲနဲ့ဒုက္ခနဲ့ပဲတွေ့လိမ့်မယ်အဲ့တော့ဒါအပြန်အဖျင်းကြည့်ရင်ရှင်းပါတယ်အလုပ်ပုံမှန်လုပ်နေတဲ့သူဟာဗိုက်ချတဲ့အခါစားစရာရှိသလိုစိတ်ကိုခိုင်းနိုင်တဲ့သူတွေဟာလောကဓာတ်နဲ့ကြုံလာတဲ့အခါမှာတရားရှိစိတ်ဆင်းရဲမှုမဖြစ်တော့အဲ့တော့ မိမိတို့ခန္ဓာကိုယ်ကကြမ္မာတိဖြစ်စေမကြမ္မာတိဖြစ်စေစိတ်အလုပ်ဖြစ်တဲ့စိတ်ကိုခိုင်းတဲ့အလုပ်ကိုတော့လုပ်ကိုလုပ်ရအဲ့ကိုခိုင်းတဲ့အလုပ်ဆိုတာတရားရှုမြင်တဲ့သုံးသပ်ဆင်ခြင်တဲ့အလုပ်အဲ့ဒီတရားရှုမြင်သုံးသပ်ဆင်ခြင်တဲ့အပိုင်းမှာနှစ်ပိုင်းရှိပါတယ်လေ့ကျင့်စေအပိုင်းနဲ့ပွားများစေအပိုင်းနဲ့လေ့ကျင့်ပြီးသွားတဲ့အပိုင်း လေ့ကျင့်စေအပိုင်းမှာတော့ကြိုးစားလိမ့်ကျင့်ကြံပြီးသွားလို့ရှိရင်တော့ကြိုးစားစရာမလိုတော့ပါဘူးမနေ့ကပြောခဲ့တဲ့နိဒယပစ္စည်းမှာမိယာတွေအနေနဲ့ကြည့်ပြီးတော့မျက်စိကိုအမိပြုတ်ပြီးမြင်စိတ်ဖြစ်တယ်အဲ့ဒီမြင်စိတ်ဟာမြင်သိယုံမြပဲ မျက်စိကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားလေးအကောင်းဆုံးဘာမှပါတာမဟုတ်ဘူးအကျိုးတရားဆိုတော့ဝိပ္ပစိတ်ပေါ့အဲ့ဒီဝိပ္ပစိတ်ကဝိပ္ပအတိုင်းထားရင်ပါဠိလိုဒိဋ္ဌိဒိဋ္ဌမတ္တံမြင်တာကိုမြင်ယုံမြထားတယ်ဆိုတဲ့အဆင့်မြင်တာကိုမြင်ယုံမြထားနိုင်ရင်ကရိယာဖြစ်သွားဘာမှကုသိုလ်အကုသိုလ်တွေဖြစ်ပေါ်မလာတော့ဘဲနဲ့ကရိယာဆိုတဲ့သဘော
အဲ့ဒါကကျင့်ပြီးသွားတဲ့အခြေအနေပြောပြအဲ့ဒီလိုဖြစ်ဖို့အတွက်ကတော့မိမိတို့တော်တော်ကြိုးစားမြင်တာကိုမြင်ုံမြထားနိုင်ဖို့အတွက်တော်ကြီးကိုကြိုးစားမြင်တာကိုမြင်ုံမြမထားနိုင်ကြသေးဘူးဆိုလိုရင်းကမိမိတို့အလုံးမလုံးကြသေးဘူးအလုံးမလုံးသေးတော့စားစရာမရှိသေးဘူးအလုံးလုံးပြီးလို့စားစရာရှိပြီဆိုရင်တော့ဘိုက်စာစားတဲ့အချိန်စားနိုင်တယ်လို့ပဲတရားကိုလည်းပဲအဲ့ဒီမြင်တာကိုမြင်ုံမြထားနိုင်တဲ့အဆင့်ဆိုတာအဲ့ဒီရှေ့မှာလှုပ်လှုပ်ဖို့ရှိသေးတယ်။အဲ့ဒီတော့ဒီလိုလှုပ်ဖို့အဆင့်မှာလည်းပဲဖခင်ကဒီပဌာန်းဒေသနာတော်တွေနဲ့ထောက်ပြခဲ့။ပဌာန်းဒေသနာတော်တွေမပြောခင်အဲ့ဒီတရားမှာခုနပြောတဲ့အပိုင်းနှစ်ပိုင်းပေါ့ရှေ့ပိုင်းမှာမိမိတို့ပွားများမယ်အလုတ်သဘောစဉ်ပွားများမယ်အလုတ်သဘောစဉ်မှာလာတဲ့တရားကတော့ရိုးရိုးလေးပဲအဲဒီရိုးရိုးလေးကိုရိုးရိုးလေးအတိုင်းပဲမြင်ဖို့ကြိုးစားလာတဲ့တရားကအကုန်သဘာဝတရားကရိုးရိုးပဲလာတာဘာမှခွဲခြားမှုမရှိမြတ်စွာဘုရားရဲ့တရားတော်တွေအားလုံးသဘောပေါက်သွားရင်ဘာမှခွဲခြားမှုမရှိတော့ရနေတဲ့အခွင့်အရေးကလည်းအားလုံးတန်းတူပဲဆိုတာတွေ့လေဘသူပဲဖြစ်ဖြစ်လမ်းပဲရှောက်ရှောက်ထိုင်ထိုင်သွားသွားရရအိတ်အိတ်ဓာတ်ကြီးလေးပါအနေနဲ့ရတဲ့အခွင့်အရေးကအတူတူပဲဆိုတာတွေ့လိမ့်ပထဝီအဘောတေဇောဝါယောဓာတ်နဲ့ဖွဲ့စည်းပြီးတော့ဒီလိုပဲဖြစ်ပေါ်နေတယ်ဆိုတာဓာတ်တူအခွင့်အရေးရနေတယ်ဆိုတာတွေ့လိမ့်သူကရှင်မြင်းကြီးမို့လို့သူကတော့ဆင်းရဲသားမို့လို့သူကတော့လယ်သမားမို့လို့တီးကြအခွင့်အရေးပေးတာဘာမှမရှိအဲ့လိုတီးကြထင်နေလို့ရှိရင်လည်းပဲအဲ့ဒါတရားမရသေးဘူးပဲပြောရအောင်ဘုရားဟောထားတဲ့တရားသိမြင်လာတဲ့အခါအဲ့ဒီတရားနဲ့ကြည့်ရင်ရထားတဲ့အခွင့်အရေးသည်အလုံးတန်းတူအခွင့်အရေးရိုးရိုးလေးပဲရနေကြတာအဲ့ဒါသဘောပေါက်ပါလိမ့်မယ်ခဲ့ဒီတော့အဲ့ဒီလိုကျင့်တဲ့အပိုင်းမှာလေ့ကျင့်တဲ့အပိုင်းမှာပွားများပေးရမယ့်အပိုင်းမှာဘလို့ပွားမလဲဆိုတော့မိမိတို့ဟိုးအစတုန်းကပဋ္ဌာန်းအကြောင်းပြောခဲ့တဲ့အထဲမှာပဋ္ဌာန်းကဘာကိုကြည့်ပြီးဟောတယ်လဲဖခင်ကကိုယ်နဲ့စိတ်နှစ်ခုကြည့်ပြီးဟောသွားတာဘယ်အကြောင်းကိုပြောခြင်းလို့လဲဆိုတော့အဲ့ဒီရုပ်အကြောင်းနာမ်အကြောင်းပြောခြင်းလို့ဘယ်ပုဂ္ဂိုလ်ဘယ်တတ္တဝါဘယ်နတ်ဘယ်ပြမဘယ်တကုရှင်မှာပါတာမဟုတ်ဘူးသူပြောခြင်းတာကရုပ်အကြောင်းနာမ်အကြောင်းကိုယ်အကြောင်းစိတ်အကြောင်းပြောခြင်းလို့ဘာကိုမူတည်ပြီးပြောလဲဆိုတော့အဲ့ဒီကိုယ်နဲ့စိတ်ကိုမူတည်ပြီးပြောတယ်။ဘာအတွက်ပြောလဲဆိုရင်တမာရီရှိဖို့နဲ့ဉာဏ်ရှိဖို့ဆိုတာအစပြန်နားထောင်ကြည့်တွေ့လိမ့်။မိမိတို့စိတ်တွေငြိမ်သက်ပြီးတော့အသိဉာဏ်တွေရှိဖို့အတွက်ဒါအတွက်ပြောတာပဋ္ဌာန်း။အဲ့ဒါပဲဒီပြင်ဟာဘာမှမပါဘူး။အဲ့တော့ကိုယ်အကြောင်းစိတ်အကြောင်းပြောခြင်းနဲ့ဆိုတော့ဒီပဋ္ဌာန်းကိုသိသွားပြီးဒီဆုံးမှာကိုယ်အကြောင်းစိတ်အကြောင်းနားလည်သွား၊ရုပ်အကြောင်းနာမ်အကြောင်းခက္ခဏနာနားလည်သွားယုံ난ကွဲတဲ့ခေါ်တာပေါ့ကဲဒီတော့ယုံ난ကွဲတဲ့အခါမှာဒီပဋ္ဌာန်းဒေသနာတော်ကိုဓမ္မစကြာတဲ့ကစကလုံးလေးတစ်လုံးနဲ့အဲ့ဒါလို့ထောက်ကူပြုပြီးကြည့်ရင်ပို့ပြီးတော့ပေါ်လွင်တာတွေ့ရဓမ္မစကြာမှာလမ်းသုံးလမ်းပြထားတာရှိတယ်ကာမတုက္ကံလိကနုယောဂဆိုတဲ့အစွန်းတစ်ခုပေါ့အတ္တကိလမထဆိုတဲ့အတ္တကိလမထနုယောဂဆိုတဲ့အစွန်းတစ်ခုနောက်အဲ့ဒီအလဲကမြစည်းမပฏิပဒါအဲ့မှာပฏิပဒါဆိုတာအကျင့်လို့သုံးပါမြစည်းမပฏิပဒါအကျင့်ကိုဘုရားကစိတ်အကျင့်ဘောရုံအောင်ဦးဇင်းတို့ပြောခဲ့ဘူးတဲ့စိတ်လျှောက်လန်းဆိုစိတ်အကျင့်ကိုအဓိကထားပြောခဲ့ဒီနေရာမှာပဌာန်းဒေသနာတော်အနေနဲ့ဒီပฏิပဒါအကျင့်ဆိုတဲ့သကလုံးလေးကိုယူပြီးတော့မိမိတို့ကကျင့်ကြံအောင်မဲ့ပုံကိုယ်တွေဖြစ်လို့ပွားများအောင်မဲ့ပုံကိုယ်တွေဖြစ်လို့ဒီပရိပရာဆိုတဲ့သကလုံးလေးနဲ့ယူပြီးတော့ကိုကျင့်တဲ့စိတ်အကျင့်ကိုအဲ့လိုခွဲကြည့်ကြကိုကျင့်တဲ့စိတ်အကျင့်ကိုခွဲကြည့်တဲ့အခါကိုရဲ့ဖြစ်ပေါ်နေတာတွေကိုသိနိုင်မယ်စိတ်ရဲ့ဖြစ်ပေါ်နေတာတွေကိုသိနိုင်ပဋ္ဌာန်းဒေသနာတော်ကလည်းအဲ့ဒါသိဖို့အတွက်ခုနပြောခဲ့တယ်ကိုနဲ့စိတ်အကြောင်းသိဖို့အတွက်ဟောခဲ့တာဆိုတော့ကိုကျင့်စိတ်အကျင့်ကိုမိမိတို့ခွဲပေးရကိုကျင့်ကသူ့ဘာသာသူ့ပုံမှန်အားဖြင့်သ
ူတွေလိုအပ်တာ၄မျိုးတည်းရှိတယ်၄မျိုးကလူတိုင်းသိပါတယ်ဣရိယာပုတ်၄ပါးဆိုပြီးတော့လျောင်းထိုင်ရပ်သွားခန္ဓာကိုယ်ရဲ့အကျင့်ဟာအဲ့ဒီ၄ခုပဲရှိမနေ့ကဘုရားဗောဓိပင်အောက်မှာဘုရားဖြစ်တဲ့အခါလူလိုသူလိုပဲရိုးရိုးသားသားလေးဖြစ်ပေါ်ခဲ့တာကိုထောက်ပြခဲ့တယ်ထိုင်နေထိုင်ရကနေရပ်တယ်ရရကနေလျှောက်တယ်အိတ်တာတော့မပါဘူးလို့ပြောခဲ့ပြန်တဲ့အခါမှာလျှောက်ပြီးတော့ညောင်းလာရင်သူဘာလို့ထိုင်မိတရားကြောင့်စဉ်းစားတာပါတရားကြောင့်စဉ်းစားဒီတိုင်းမနေဘူးလေစကားပြောဦးမှာပဲပါဇက်ပါခန္ဓာကိုယ်နဲ့ပတ်သက်တဲ့ကိစ္စကစကားပြောနဲ့မပြီးရေချိုးခြင်းအစားအစာအာဟာရတွေဖုံးမေးသုံးဆောင်ခြင်းဆိုတာလည်းရှိနေတော့အဲ့ဒီခုနှစ်ချက်မှာလိုက်ကြည့်ရင်အဲ့ဓာတွေပဲတွေ့ရအဲဒါသရတရားနဲ့ဖွဲ့စည်းလိုက်တဲ့အခါကျတော့မူရင်းလေးကပျောက်သွားပြီးတော့သရတရားနဲ့ခုနှစ်ရက်ခုနှစ်လီဆိုတော့ခရီးအဲ့ဒီမှာရိုးရိုးပုံစံပျောက်ပြီးထူခြားတဲ့ပုံစံနဲ့ပေါက်သွားခொနည်းရလုံးလုံးမတက်ရတယ်ခொနည်းရလုံးလုံးလျှောက်တယ်ခொနည်းရလုံးလုံးတရားထိုင်စဉ်းစားတယ်ခொနည်းရလုံးလုံးစကားပြောမယ်ခொနည်းရလုံးလုံးရေကန်ထဲသွားနေမယ်ခொနည်းရလုံးလုံးညောင်မင်းအောက်မှာထိုင်မယ်ဆိုတော့ဒါနည်းနည်းတော့များသွားတာပေါ့အဲ့ဒါသရတရားနဲ့ဖွဲ့စည်းထားတာမို့လို့အပြစ်တော့ပြောလို့တော့မရဘူးသရတရားနဲ့ဖွဲ့စည်းရင်ကိုဖွဲ့ကျင်တော့ဖွဲ့လို့ရတယ်အဲ့ဒါကိုကိုကမှန်မှန်ကန်ကန်ယထာဘူတဉာဏ်နဲ့ကြည့်ရအခုပဋ္ဌာန်းဒေသနာတော်ခုနပြောတဲ့ပရိစ္ဆသမုပ္ပါဒ်နီးနဲ့ချိန်ကိုက်ကြည့်တဲ့အခါပฏิပဒါဆိုတဲ့အကျင့်ခန္ဓာကိုယ်အကျင့်ကခန္ဓာကိုယ်နဲ့ပတ်သက်လို့သူ့ပြုလုပ်ပေးရတာ၄ခုတည်းရှိသူတောင်းဆိုတာကထိုင်လို့ညောင်းရင်ပါလို့မတ်တရက်မယ်ရတညောင်းရင်ပါလို့လမ်းလျှောက်မယ်လမ်းလျှောက်လို့ညောင်းရင်ပါလို့ပြန်ထိုင်ရင်ထိုင်မှာပေါ့အဲ့ချိန်ဆိုတုံးလုံးလဲပြီးအဲ့မှာပေါ့၄ခုတည်းရှိအဲ့ဒါမှတ်ထားလိုက်ခန္ဓာကိုယ်ရဲ့အကျင့်ဟာ၄ခုတည်းလျောင်းထိုင်ရက်သွားဒါပဲဒိဗ္ဗံစာပေတွေထဲမှာဒီအတိုင်းပဲသာဝတိယံဝိဟရတိဇေတဝနေသာဝတိယံသာဝတိပြီဇေတဝနေဇေတဝံအကြောင်းတော်မှာဝိဟရတိဘုရားရှင်ဟာလျောင်းထိုင်ရသော၄ပါးဣရိယာတာယာရှင်ပြောနေတော်မူ၏ငငယ်တဲ့ဥစဉ်တို့ဒါဘာသာပြန်တဲ့အခါအဲ့ဒါအကြီးအကျယ်အော်ဟစ်ပြီးဆိုခဲ့ရဝိဟရတိနေတယ်နေတယ်ဆိုတာဘယ်လိုနေတာလဲခန္ဓာကိုယ်ရဲ့အနေအစား၄မျိုးပဲပြလျောင်းထိုင်ရပ်သွားဣရိယာပုတ်၄ပါးတဲ့အဲဒါလူတိုင်းသိတယ်နော်တာမန်အဖြစ်တာမန်အဖြစ်သိပေမဲ့တရားသဘောနဲ့သိတာမဟုတ်ဘူးကိုယ့်အကိုစကားအပြောအနေနဲ့ပဲသိတာတရားသဘောအနေနဲ့ဆိုရင်ကြည့်လိုက်တဲ့အခါခန္ဓာကိုယ်ရဲ့အကျင့်ဘယ်နှမျိုးရှိလဲ၄မျိုးအဲ့ဒါမှတ်ထားခန္ဓာကိုယ်ရဲ့အကျင့်ဘယ်နှမျိုးရှိလဲ၄မျိုးအဲ့ဒီ၄မျိုးကနေထူပြီးတော့ပြုလုပ်ပြီးဟဲ့ဆိုရင်တော့ခန္ဓာကိုယ်အကျင့်မဟုတ်တော့ဘူးထူပြီးပြုလုပ်ရင်ခန္ဓာကိုယ်အကျင့်မဟုတ်တော့ဘူးစိတ်ကဖန်တီးတာဖြစ်လာပြီအဲ့ဒါသဘောပေါက်လာလိမ့်မယ်နောက်တော့ခန္ဓာကိုယ်ရဲ့အကျင့်ဟာဒီ၄မျိုးပဲသူရှိလိမ့်မယ်အဲ့ဒီ၄မျိုးကလွဲ၍ကြံတဲ့ထူးခြားတဲ့ပုံစံပေါ်လာရင်အဲ့ဒါစိတ်ကနေဖန်တီးတာခန္ဓာကိုယ်ရဲ့အကျင့်ထဲမှာပြုံးတာပါလားမပါဘူးမှဲ့တာပါလားမပါဘူးလက်တီးနဲ့ထိုးတာပါလားမပါဘူးခြေထောက်နဲ့ကန်တာပါလားမပါဘူးသာရတောက်တာနေတာသွားတာတွေခန္ဓာကိုယ်ရဲ့အကျင့်ထဲမှာမပါခန္ဓာကိုယ်ညီညွတ်မြတ်တာဖို့အတွက်၄ခုလုပ်ပေးရမယ်ထိုင်နေတာညောင်းရင်မတက်ရမယ်မတက်ရတာညောင်းရင်လမ်းလျှောက်မယ်လမ်းလျှောက်တာညောင်းရင်တုံးလုံးလဲအိတ်ချင်အိတ်မယ်ဒါပေါ့ဒါပဲရှိတယ်အိတ်တာလဲအများအားအိတ်လို့မရဘူးအိတ်တာညောင်းရင်ပြန်ထိုင်မှာပဲကဲအဲ့တော့အဲ့လိုရိုးရိုးလေးမိမိခန္ဓာကိုယ်ရဲ့အလုတ်ကိုကြည့်ခန္ဓာကိုယ်ရဲ့အလုတ်ကဒီအလုတ်ကို၄ခုကလွဲရင်ဒီအကျင့်၄ခုကလွဲရင်ကြံတဲ့ပုံစံပေါ်လာပြီးရဲ့ဆိုရင်ကြည့်နော်မိမိသူတစ်ပါးနှစ်ဦးသာမြင်လိုက်မယ်ကြံတဲ့ပုံစံပေါ်လာရင်အဲ့ဒါစိတ်ကနေပြုလုပ်လိုက်တဲ့ပုံစံနေလျောင်းထိုင်ရသွား၄ပါးဣရိယာပုတ်မှာစိတ်မပါဘူးလားပါတယ်ဒါပေမဲ့ तू ကခန္ဓာကိုယ်နဲ့အဓိကသက်ဆိုင်စိတ်ကပြောင်းမရတာတော့ဟုတ်တယ်ကိုယ်နဲ့တက်ဆိုင်တဲ့ကိစ္စကြံတဲ့ကိစ္စတွေကြတော့ထူးလာတယ်ထူးလာတဲ့ကိစ္စကိုပါဠိလိုအဘိသင်္ခါရလို့သုံးတယ်အဘိဆိုတာထူးထူးခြားခြားပေါ့အာကျိုးမှန်တဲ့သင်္ခါရပြုပြင်ပေးရတာပြုလုပ်ပေးရလျောင်းတိုင်းရသွား၄ခုကလွဲ၍ကြံတဲ့ပ
Pongzan miyo pola yin erao balo kole abhiten khara. Abhiten khara balo phe le zro sai achen jaun phe da. Go achen maho dobu ba achen jaun le sai achen jaun phe da. Pyo na yo yo pyo lo miya bu athu sabeche lo pyo miya ra. Tama abhiya ma pyo nai mu sai ka ni pyo mo dwe aten phan di ya. Ngo re zra le pe tama abhiya ngo nai na la. Mango nai mu, yoshen de yosong ni ngore thara rao ma, duro de yosong, doro le jen haa, ar abhiten khara kora, athu bilo chate dhariya. Ngora ve phipi, jira ve phipi, lep nyao chi, nyao tho jay, lewe thore kong, yoyo tholo ya la. Maya bu, athe bido, athu bilo wada. Ke edo da, chane athu bilo chate go, jilai de khama, luda dan hari le duya. Tila saudi dhari le duya, ma diya bhavana athu dhari le duya. เออไอ้ห่านี่อ่ะอธุปิโลชะหมดโลบาลีโลပြောရင်อภิเตนคาระเบกะนี่ลุบไปดาเลยสိတ်อัจฉิงกะนี่ลุบไปดาไอ้อภิเตนคาระจ้ะတော့นำမျိုး3မျိုးအထိခွဲတယ်နှမျိုး3မျိုးဘယ်လိုခွဲလဲပုံညာအภิเตนคาระကောင်းတဲ့ပြုလုပ်ချက်တွေယုံပြီးတော့ကြည်ကြည်နူးနူးဝမ်းမြောက်ဝမ်းသာအပြည့်မရှိကောင်းသောအကျိုးကိုပေးမယ်ပြုလုပ်ချက်တွေအထုပြုလုပ်ချက်တွေအဲ့ဒါပုံညာအภิเตนคาระ แม่ย้วยไปတော့ซ้อมเหมี่ยวเฉยไปมเจมนะสุสุซ้อมๆเอริโลปิลุเฉ็ดดิจาတော့ดุรบะอธิไกเนี่ยหนาวปิลุเฉ็ดดิจาတော့อัปปุญญาภิเตนคาระไม่ก้าวหมู่อกุโตปุญญาภิเตนคาระก้าวหมู่กุโตอัปปุญญาภิเตนคาระไม่ก้าวหมู่อกุโตเอาอานินทาภิเตนคาระก้าวหมู่เเละมาปาบาเดดาใบแม้ตูหายกล้อกะโกส้นขวาไปတော့นันล้อกะ นันโลกะเป็ดโกญุบပြီးတော့ပြုတ်လောက်တာမလို့အာနိသာဘိသင်္ခါရဆိုပြီးတော့အဘိသင်္ခါရ၃မျိုးအဲ့ဒါထုတ်ပြထားတာတွေ့ရအဲ့ဒီအဘိသင်္ခါရအထူးပြုတ်လုပ်ချက်ဟာယုတ်နဲ့မဆိုင်ဘူးတဲ့ပုံစံကတော့ဘယ်မှာပေါ်လဲယုတ်မှာပေါ်တယ်ဒါပေမဲ့အဲ့ဒီအထူးပြုတ်လုပ်ချက်ကဘယ်ကျင့်လဲစိတ်အကျင့်စိတ်ကနေဖန်တီးလိုက်တာတဲ့ ခန္ဓာကိုယ်ပြုပြင်ပြောင်းလဲဖို့လျောင်းနိုင်ရသွားလေးပါးဣရိယာပုဂ္ဂိုလ်လဲစိတ်ကတော့ပြုပြင်တာပဲသို့တော့သူကခန္ဓာကိုယ်နဲ့ဆိုင်နေခန္ဓာကိုယ်ရဲ့မရှိမဖြစ်လိုအပ်ချက်ပြုံးတာမဲ့တာကြတော့ခန္ဓာကိုယ်မရှိမဖြစ်လိုအပ်ချက်လားမဟုတ်ဘူးမပြုံးလဲရတယ်မမဲ့လဲရလျောင်းနိုင်ရသွားလေးပါးဣရိယာပုဂ္ဂိုလ်တော့မလုတ်ဘဲနေလို့ရလားမရဘူးမရတော့အဲ့ဒါခန္ဓာကိုယ်ရဲ့အကျင့
ို့ယုတ်ခန္ဓာရဲ့ပြုလုပ်ချက်လားယုတ်ဏံကိုကွဲလိုက်မယ်ယုတ်ကနေတာမန်အဖြစ်ပြုမူနေတာလားအဘိသင်္ခါရဖြစ်နေတာလားဆိုတာအဲ့ဒါပေါ်လာလိုက်ကိုကိုကိုလည်းသိလိုက်မယ်ကိုကိုကိုသိလို့ရှိရင်အဲယုတ်ရဲ့အလုတ်ယုတ်အကျင့်ဏံအကျင့်တွေကိုကိုကွဲကွဲပြားပြားသိရင်ကိုကျင့်ထလာလိုက်ငို့တာမန်အဖြစ်တော့အဲ့ဒါတွေမသိကြအောင်မသိကြတဲ့အခါယုတ်အကျင့်မှမသိဏံအကျင့်မှမသိအဲနိုင်ရဲ့အကျင့်ကဘာမှမသိနဲ့မသိမှုနဲ့လှုပ်လှုပ်နေလို့ကတော့ခုနပြောတဲ့ပုံညာပိသင်္ခါရအပုံညာပိသင်္ခါရသင်္ခါရတွေပဲဖြစ်ကြည်တော်ယုတ်အကျင့်က၄မျိုးယုတ်အကျင့်၄မျိုးမှထူးခြားလာပြီးရဲ့ဆိုရင်ဒါစိတ်အကျင့်ကြောင့်ဖြစ်ကြည်တော်စိတ်အကျင့်ဟာဒီလိုကုသိုလ်အကုသိုလ်ဖြစ်ဖို့အတွက်ကျင့်တာ၂မျိုးပဲရှိတယ်စိတ်ကနေကျင့်နေတာ၂မျိုးရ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 ိုးပုံကိုယ်တွေပေါ့တရားအနေနဲ့ကျင့်တာမဟုတ်ဘဲနဲ့စိတ်အကျင့်ကနှမျိုးခုနတုန်းကအစထုတ်ခဲ့တဲ့ကာမတုခာဆိုတဲ့နေတာသလိုနေကြသူလောကထဲမှာနေရိုးနေစဉ်အတိုင်းနေကြကာမတုခာလူလိုသူလိုနေကြအဲ့လိုနေရနေပြီးတော့အာဒီတိုင်းတော့မဖြစ်ချေဘူးဒီလိုကြီးပဲနေရတာတဏှာဝိဆင်းရဲ့ဒုက္ခကမလွတ်နိုင်ဘူးဆိုပြီးတော့ကိုယ်စိတ်ထင်တိုင်းအတိညာမပါဘဲနဲ့ကျင့်ကြအတ္တကိလမထခန္ဓာကိုယ်ပင်မဆင်းရဲစိတ်အကျင့်ဟာအဲ့ဒီနှမျိုးထွက်လာစိတ်အကျင့်နှမျိုးနဲ့လူတွေဟာတခါလှုပ်ရှားကြပြန်ရောဖျားဟောတဲ့မြေကြီးမှာပရိပရာတော့မဟုတ်သေးဘူးအလဲလက်လံမဟုတ်သေးဘူးအစွန်းတစ်ဖက်နဲ့စိတ်အကျင့်အဲ့တော့ကာမတုခကြောင့်ပြုံးတယ်အတ္တကိလမထကြောင့်မဲ့တယ်ဆိုပြီးတော့အဘိသင်္ခါရအနေနဲ့ပေါ်လာကုသိုလ်အကုသိုလ်အမတုကံလီကနုယောဂကကုသိုလ်လို့ဒီလိုကြီးတိုက်ရိုက်ပြောတာတော့မဟုတ်ပါဘူး။သူလည်းပဲလောဘနဲ့ပြုံးရင်အကုသိုလ်ပေါ့
ပိဋိဒေါမနတာနဲ့ပြုံးရင်ကာမတုခါထဲမှာပဲရှိသေးတယ်။ခန္ဓာကိုယ်ကမပင်မမဆင်းရတော့အတ္တကိလမထရတော့မရောက်ဘူးကာမတုခ။ကဲအဲ့တော့စိတ်အကျင့်ကနှမျိုးတယ်။ချမ်းသာသလိုနေတာနဲ့ချုပ်တီးပြီးတော့ကျင့်တာအဲ့ဒီနှမျိုး။ချုပ်တီးပြီးကျင့်လည်းပဲမှားတယ်။ချုပ်တီးပြီးတော့ကျင့်လည်းမှားတယ်။စိတ်လွတ်ကိုလွတ်ထားရင်လည်းမှားတယ်။ကဲတကယ်တော့မြင့်စီမပရိပဒါဆိုပြီးတော့ပွားမယ်လမ်းကတလမ်းပြတာအဲ့ဒီမှာကတော့ညံလမ်းပေါ့ကဲအဲ့ဒီမှာခွဲကြမှာကခုနပြောတဲ့သဘောတရားတွေရုပ်အကျင့်လားစိတ်အကျင့်လားစိတ်ကြောင့်ဖြစ်ပေါ်နေတာလားဆိုတော့အဲ့ဒါကိုကြည့်ရတယ်ရုပ်အကျင့်ရိုးရိုးက၄မျိုးသူ့ဘာသာသူသူ့အတိုင်းထားရတယ်လူများလမ်းလျှောက်နေတာလမ်းလျှောက်တဲ့အတိုင်းထားကိုဘာမှသွားဝင်ဆက်ဖွက်နဲ့မဆွက်ဖက်နဲ့သူများအိတ်နေတာအိတ်နေတဲ့အတိုင်းထားသူများထိုင်နေထိုင်နေတဲ့အတိုင်းထားကိုနဲ့ဆိုင်လားမဆိုင်ဘူးဒါရုပ်ကျင့်အဲသူများကထူးခြားတဲ့ပြုမှုပုံတွေပြုနေပြီကုသိုလ်တော်၎င်းအကုသိုလ်တော်၎င်းအဲ့ဒီပုံစံတွေပေါ်နေရင်ကိုကအဲ့ဒါတရားသဘောနဲ့ကြည့်တရားသဘောနဲ့ကြည့်တော့ဒါအဘိသင်္ခါရတွေစိတ်ကြောင့်ဖြစ်ပြီးတော့ဖောက်ပြန်နေတဲ့ရုပ်တွေအဲ့ဒါတွေ့လေအဲ့လိုတွေ့တဲ့အခါမှာကိုနဲ့စိတ်ယုံနံဒါဟိုပဲတွေ့နေမှာပုဂ္ဂိုလ်တ attva အနေနဲ့တွေ့မှာတော့မဟုတ်ဘူးအဲ့ဒါလို့ဝေဖန်မယ်အကျင့်ကနေကြည့်ပြီးတော့အဲ့ဒါလို့ဝေဖန်နေစရာကတရားသဘောအရာပြောတာကျန်တဲ့အချိန်အခါမှာဒီတရားကျင့်ပြီးသွားလို့ရှိရင်တော့အထူးပြောကြရမလိုတော့ပါဘူးခဲ့ဒီတော့ဒါဒီဘိုင်းလေးကနည်းနည်းခက်တော့ရှုပ်သွားအောင်မယ်ဒိဋ္ဌိဒိဋ္ဌမတ္တမြင်နာကိုမြင်ယုံမြထားဆိုတာမျက်စိပါတော့မိမိတို့ကြည့်ကြကြည့်တဲ့အခါမှာမြင်လိုက်မယ်ကြည့်ယုံနေကြည့်ပေါ့မဝေဖန်နဲ့အဲ့ဒါကမဝေဖန်တော့ဘူးဆိုတဲ့အဆင့်ဟာရဟနာအဆင့်ရောက်သွားပြီကရိယာအဲ့ဒါဇုတ်အတင်းတော့သွားမကြော်နဲ့နော်ခုနပုံညာပိသင်္ခါရအပုံညာပိသင်္ခါရကိုကြော်ပြီးတော့မှမြင်ရမှာအလုံးလုံးစင်မှာတော့ကုသိုလ်လားအကုသိုလ်လားကြည့်နေရတယ်အကုသိုလ်ဆိုရင်မလုပ်မလဲပယ်ရကုသိုလ်ဆိုလို့ရှိရင်ဆောင်ထားအောင်မယ်ပြီးတော့မှကုသိုလ်လာလာအကုသိုလ်လာလာဘာလာလာဘာပဲတွေ့မယ်ဆိုတာနောက်တော့မှပြောပြတယ်အဲ့တော့အဲ့ဒီဟာကိုကြော်ပြီးတော့ခုနပြောတယ်နော်ကြည့်တယ်မျက်စိပါတော့မျက်စိကမြင်လိုက်မယ်မြင်တဲ့အခါကျတော့ဝိဘက်စိတ်ခေါ်တယ်တက္ကဝိညာဉ်အကျိုးဝိဘက်စိတ်ကလေးဟာသူကြည့်လို့ကြည့်ယုံနေကြည့်တာဝေဖန်ရေးမပါစေနဲ့တဲ့ဝေဖန်ရေးမပါရင်ကရိယာဖြစ်ပြီးသူကဝေဖန်ပြီးရဆိုရင်ကုသိုလ်အကုသိုလ်သူများကြည်ကြည်ကိုကြည်ကြည်ပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရတခုခုဖြစ်နေလိမ့်မယ်အဲ့ဒါကိုတော့တရားကြည့်အဲပုံညာပြီးသင်္ခါရအကုပုံညာပြီးသင်္ခါရကိုမြန်မာစကားလုံးနဲ့ပြောရင်အကောင်းဆိုးတခုခုဖြစ်နေလိမ့်မယ်ကြည့်တဲ့အခါမှာအကောင်းဆိုးတခုခုပေါ်နေလိမ့်မယ်သူ့ရဲ့ပုံစံဟာကောင်းတဲ့ပုံစံပေါ်ခြင်းပေါ်နေမယ်ဆိုးတဲ့ပုံစံပေါ်ခြင်းပေါ်နေမယ်အဲ့တော့အဲ့ဒါကိုအကောင်းဆိုးကိုပုဂ္ဂိုလ်အနေနဲ့တော့သွားမဝေဖန်နဲ့ဓမ္မသဘောရကြည့်ရင်ဓာရီကပုံညာပိသင်္ခါရအပုံညာပိသင်္ခါရကုသိုလ်အကုသိုလ်တွေအဲ့ဒါကိုမြင်အောင်ကြည့်ရကုသိုလ်အကုသိုလ်မြင်အောင်ကြည့်ပြီးတော့နောက်တစ်ချက်ကုသိုလ်ကအကောင်းမောအကုသိုလ်ကအဆိုးပေါ့အကောင်းလာလာအဆိုးလာလာရိုးရိုးသားသားလေးကြည့်အဲ့ဒီအကောင်းဆိုးဟာကြာရှည်မတည်ပါဘူးပြက်သွားတာတွေ့လိမ့်မယ်အကောင်းလာလာအဆိုးလာလာခဏလောက်ကြာတော့ပြက်သွားလိမ့်မယ်အဲ့ဒါကိုမြင်အောင်ကြည့်အောင်အဲ့ဒါမိမိတို့ရဲ့ပရိပရာစိတ်အကျင့်စိတ်ကျင့်စဉ်မှာအဲ့ဒါကိုကြည့်ကြည့်ရအဲ့ဒါနဲ့ဝေဖန်သုံးသပ်နေရဟောဒိဋ္ဌိဒိဋ္ဌမတ္တမြင်တာကိုမြင်ုံမြထားကြည့်ပြီးတော့ပြီးသွားပြီဘာမှမဝေဖန်တော့ဘူးဆိုတာဘုရားယဟန္တာရဲ့အဆင့်အဲ့ဒီအဆင့်ကတော့ကိုယ်တိုက်ရိုက်ရောက်နိုင်ရင်ခုံကူးလိုက်ရတယ်ကုလို့ရမရောက်နိုင်ဘူးဆိုလို့ရှိရင်တော့ခုပြောတဲ့အကျင့်နှစ်ခုကနေပြီးတော့ဝေဖန်ကြည့်ရအဲ့ဒီလိုကျင့်နိုင်မှုအတွက်ရုပ်တေနံနေကွဲဖို့ကိုယ်တွေစိတ်တွေကွဲပြားဖို့ဖះကဒီပဋ္ဌာန်းဒေသနာတော်မှာထောက်ပြခဲ့နေတ္တယပစ္စယောမနေ့ကပြောခဲ့တယ်မျက်စိကိုမှီပြီးတော့ဗာစိတ်ပေါ်လဲမြင်စိတ်ပေါ်တယ်မြင်စိတ်ပေါ်လို့ရှိရင်မျက်စိကအကြောင်းမြင်စိတ်ကအကျိုးအကြောင်းအကျိုးသူ့ဘာသာသူဖြစ်တာပုဂ္ဂိုလ်တ attva ရိအနေနဲ့ဖြစ်တာမဟုတ်ဘူးအဲ့ဒါကိုအခုပြောခဲ့တဲ့ပရိပရာနီလေးနဲ့ကြည်ပြီးတော့ဝေဖန်ခွဲကြအဲ့ဒီလိုလှုပ်နေတာဟာတရားကျင့်နေတာထိုင်ပြီးတော့မျက်စိမိတ်နေုံနဲ့တော့
တရားကျင့်တယ်လို့မထင်နဲ့ထိုင်တာကဘာလို့လဲရုပ်ရဲ့အလုံးရုပ်အကျင့်တရားကဘာအကျင့်လဲစိတ်အကျင့်အဲ့ဒါပြောရင်ပြောဦးမယ်တပည့်တို့ထွက်လေဝင်လေမှတ်တာဗျာထွက်လေဝင်လေမှတ်လဲမှတ်ဗောထွက်လေဝင်လေမှတ်တာဘာပညာတိုးသလဲပညာတိုးရင်မှန်တယ်ပညာမတိုးရင်တော့ထိုင်ပြီးမျက်စိမိတ်ထွက်လေဝင်လေမှတ်ယုံနဲ့ဘာမှမထူးဘူးလောဘလည်းမငြိမ်ဘူးဒေါသလည်းမငြိမ်ဘူးပုဂ္ဂိုလ်တ attva လည်းမပြောက်ဘူးအဲ့ဒီလောက်ရကိုမားတယ်လို့ပြောတာမဟုတ်ဘူးမိမိတို့ပြုလုပ်နေတာမားနေတယ်ဆိုတာကိုပြောတာမိမိတို့တိပြီးတော့လောက်တာမဟုတ်ဘဲနဲ့မတိဘဲနဲ့ယံမိတ်ကြိတ်မိတ်ပြီးထိုင်မျက်စိမိတ်ထိုင်နေုံနဲ့ရတော့အဲ့ဒါတရားကျင့်တာမဟုတ်ဘူးလို့ဒါကိုပြောပြမျက်စိမိတ်ထိုင်ပြီးထွက်လေဝင်လေရှူနေုံနဲ့ကလေးရှူခိုင်းလဲရတချို့ကလေးလေးတွေတိတ်လိမ်မာတာသူတို့ကိုသင်ပေးရတင်ပေးရသူတို့ထိုင်ခိုင်းလဲထိုင်တာပြီးရင်မင်းတို့ဘာတိလဲကွာဘာတိလဲမေးကြည့်ဘာမှတိမှာမဟုတ်ဘာမှမတိရင်ပညာဆိုတာဘယ်လိုလုပ်ပေါ်လာတော့မလဲပညာဆိုတာမပေါ်ပညာမပေါ်ရင်မဟုတ်သေးဘူးတဲ့ဖခင်ကရိုးရိုးလေးနော်ခုနပြောတဲ့ရိုးရိုးသားသားကြည့်တရားထုတ်တယ်ဆိုတာတကယ်ရိုးရိုးသားသားဘာအလုပ်တွေကိုကြည့်ရလဲဆိုတော့စိတ်အလုပ်နဲ့ရုပ်အလုပ်ကိုကြည့်ရတာရုပ်တဲ့နာနေကိုခွဲပြအောင်ကြည့်သူဘလို့ကျင့်နေသလဲသူကျင့်နေကဘာတွေလဲအဲ့ဒါလို့ကြည့်တဲ့အခါမှာဘာတွေ့ရမလဲတွေ့ပြီလေရုပ်ရဲ့အလုတ်ကလျောင်းထိုင်ရသွား၄ပါစိတ်ကနေစိတ်အကျင့်ကနေဖြစ်ပေါ်လာတာအကောင်ဆိုးအနေနဲ့ပြုလုပ်ချက်တွေဖြစ်ပေါ်လာတယ်အဲ့ဒါကိုကြည့်လိုက်တော့ဟောရိုးရိုးလေးတာကြည့်အဲ့ဒီအကောင်ဆိုးဟာဘာများဖြစ်သွားလဲအကောင်ဆိုးဟာပြတ်သွားတာပဲတွေ့ရအကောင်လာလာအဆိုးလာလာပြတ်သွားတာပဲတွေ့ရအဲ့ဒါတွေ့ရင်တရားတွေ့တာပဲအဲ့ဒါလို့တွေ့ရင်ပုဂ္ဂိုလ်တ attva ဆိုတာမရှိတော့ပါဘူးအဲ့ဒီအတိုင်းကြိမ်ဖန်များစွာပွားများကြည့်ရတယ်မက္ခတစ္စာညံနဲ့ထည့်ကြည့်ရအဲ့ဒါလို့မှမကြည့်နိုင်ရင်တော့ဟိုကောင်ကြီးတွေဒီကောင်ကြီးတွေပေါ်လူဒီလူတွေရန်သူတွေမိတ်ဆွေတွေခန္ဓာကိုယ်တွေခေါင်းခါချီလက်တွေဆိုတာရှိနေဦးမှာပဲရှိနေသမျှတော့မိမိတို့ဘယ်ထွက်ပြေးပြေးမလွတ်ပါဘူးဘာဖြစ်လို့မလွတ်လဲဆိုတော့တရားတကယ်မသိလို့မလွတ်တာအဲ့ဒါလူတွေတခါမားနေတာတွေရှိသေးတယ်။တချို့ယဟန်နေနာမည်ကြီးရတောထွက်ပြီးတရားကျင့်အဟောပြောလေးလဲနည်းနည်းပါးပါးရအဲ့ဒီဘုန်းကြီးနောက်လိုက်ကြ။ဘုန်းကြီးကလည်းထွက်ပြေးတောနဲ့တဲ့နဲ့အောင်ပြေးနောက်ကလူတွေကလည်းရှာဖွေပြီးလိုက်။ဘာလောက်ကြတာလဲတော့မပြောတတ်ဘူး။ဘုရားလည်းတောထဲသွားရှာနေရင်တရားရမယ်လို့ထင်လူရှောင်ရင်တရားရမယ်လို့သူတွေးပုံရ။တစ်ချက်မှတ်ထားနော်။ဘာမှမရှိတဲ့နေရာမှာဘာပညာမှမရှိပါဘူး။ဘာမှမရှိတဲ့နေရာမှာဘယ်ပညာမှမထွက်လာဘူးပညာစရာဒီအစင်းတန်အနံ့ရတာဗဒံဒေသနာတော်မှာပြထားဓာရီယအတိုက်တွေဓာရီယအခန္ဓာတွေဒီတသဘောတွေကိုကြည့်ပြီးတော့တေချာဝေဘန်သုံးသနိုင်တဲ့ယုံနာနေခွဲနိုင်ရင်အဲ့ဒါပညာထွက်လာတာပဲတဲ့နမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဉာဏ်အစရှိသည်ဖြင့်အဲလူဆောင်သူဆောင်နဲ့တော်တယ်တဖြည်းဖြည်းဝင်သွားတယ်ဒီချင်းကိုမှားတယ်လို့ပြောတာမဟုတ်ဘူးတကယ်ပြင်းပြင်းထန်ထန်ကျင့်နိုင်ရင်ဟုတ်ပါတယ်တကယ်လို့ကျင့်ခဲ့ပြီးသွားရင်လည်းလူရှောင်နေရလဲမလို့တော့ပါဘူးဘုရားယဟန္တာပုဂ္ဂိုလ်တွေလူရှောင်နေဆိုတာရှိမှမရှိပဲတမပတ်ဝင်စားတဲ့အချိန်အေးချမ်းချမ်းနေခြင်းလို့အေးချမ်းနေဖလားတမပတ်လေးဝင်စားတဲ့အချိန်ခိတ္တခဏကြောင်ရတိန်ကြတယ်ဒီလောက်ပဲရှိကျန်တဲ့အချိန်ခါမှာလူတော်သူတော်တွေနေတာပဲလူလိုသူလိုပဲနေကြတယ်ဘာဖြစ်လို့လဲတဲ့ဥပမာပေးထားတယ်ဘုရားကကြာပန်းလေးဟာရှွံ့ညွန်တဲ့ရေထဲကနေပေါက်လာတာဒါပေမဲ့ရှွံ့လည်းမပေဘူးရေလည်းမတင်ဘူးတဲ့ကြာပန်းသွားကြည့်ရေဆိုနေတာမတွေ့ရဘူးရှွံ့ပေနေတာမတွေ့ရဘူးဒါပေမဲ့သူပေါက်တာပဲကပေါက်ဒီရှွံ့တော့ရေတော်တဲ့ကပဲသူပေါက်လာတာဒုနည်းတူသာပဲဘုရားယန္တာတွေလူတော်သူတော်တဲ့နေပေမဲ့လူတွေဖြစ်နေတဲ့ကမ္မဒုက္ခဆိုတဲ့ရွှွညွန်နေအတ္တကိလမထဆိုတဲ့ဒီရေပေါ့ဒီလိုကိုယ်စိတ်နှစ်ပါးပင်မဆင်းရဲတာဘာမှမရှိဘူးလွတ်နေတယ်နေတော့လူတွေနဲ့အတူတူရောနေတယ်လူတော်တွေကပဲဖြစ်လာတယ်ဒါပေမဲ့သူတို့ဟာလွတ်နေကြတယ်လူရှောင်စရာလည်းမလိုဘူးဆိုတာအဲ့ဒါတွေ့ရအဲ့အဲ့ဒါမိမိတို့သဘောပေါက်ပါမယ်မဟုတ်လို့ရှိရင်မိမိတို့ရေလိုက်မားတယ်ခေါ်တာပေါ့ရေလိုက်မားရေလိုက်မားကျင့်တဲ့ပုဂ္ဂိုလ်ကလည်းတခါတည်းပြေးလွားပုံဟဲရှောင်ဟဲတိမ့်ဟဲနောက်ကလိုက်တဲ့ပုဂ္ဂိုလ်ကလည်းအဲ့ဒါမှတရားရှိတယ်ထင်ပြီးတော့ဇွတ်အတင်းလိုက်ကြအဲ့ဒါတွေလည်းခုခေတ်တွေ့နေရ
ကဲဒီတော့ဘုရားဆိုတာမနေ့ကပြောခဲ့ပြီးဒိဋ္ဌာနုဂတိအစွန်းတစ်ဖက်ထွက်အောင်လည်းမယူရဘူးကိုထင်တိုင်းကိုထင်တယ်လို့တော့လည်းမပြောနဲ့တရားသဘောနဲ့ချိန်ကြိုက်ပြီးကြည့်တဲ့အခါမှာတည်တည်ကြာကြာမြင်အောင်ကြည့်ယထာဘူတဉဏ်ဆိုတာပေါ်လာလိမ့်မယ်ယထာဘူတဉဏ်ရလို့ရှိရင်ဟုတ်တိုင်းမှန်ရာသိတဲ့ဉဏ်ရရင်ဒါလမ်းစာပွင့်တာပဲဟုတ်တိုင်းမှန်ရာသိတဲ့အခါမှာညင်းငွေစရာတွေဟာသူ့ဘာသာသူညင်းငွေလာလိမ့်ဟုတ်တိုင်းမှန်ရာမသိလို့ဒါမငင်းငွေကြ။ကြောက်စရာရှိတဲ့အရာတွေသူ့ဘာသာသူကြောက်လာလိမ့်။မွေကိုဟုတ်တိုင်းမှန်ရာသိထား၊ကရင်သေးတတ်တယ်လို့ဟုတ်တိုင်းမှန်ရာသိထားတော့မွေကြောက်တာပေါ့။မွေနဲ့မတွေ့ချင်ဘူး၊ယွန်တာပေါ့။အဲ့ဒါဘာကြောင့်လဲ။ဟုတ်တိုင်းမှန်ရာသိလို့အရက်မကောင်းဘူးသိထားတဲ့ပုဂ္ဂိုလ်အရက်နဲ့ဘလောက်တွေ့ဟုတ်တိုင်းမှန်ရာသိထားတဲ့အတွက်ကြောင့်အရက်ကိုယွန်တာပေါ့။အရက်ကိုကြောက်တာပေါ့၊မုန်းတာပေါ့။အရေးကြီးတာကအဲ့ဒါဟုတ်တိုင်းမှန်ရာသိဖို့ဆိုတာ။ကဲအဲ့ဒီအတွက်ကိုဘုရားကနေတရားပစ္စည်း၊ဥပနေတရားပစ္စည်း၊ပုရိဇာတပစ္စည်းဆိုပြီးတော့ထောက်ပြ။ဒီတရားတွေကိုဒါနဲ့ထောက်ပြသွားတာ။နေတရားပစ္စည်းဆိုတာမနေ့ကပြောခဲ့ပြီးနှစ်မျိုးနန်းနန်းချင်းမိတယ်၊ရုပ်ကိုနန်းကမိတယ်။ရုပ်ကိုနန်းကမိတာမျက်စိနားနှာခေါင်းရှာခန္ဓာကိုယ်နဲ့နှလုံးသွေးကိုမိပြီးတော့စိတ်တွေဖြစ်ကြတယ်။ဒါပြီးခဲ့ပြီ။အဲ့လိုဖြစ်တဲ့အထဲမှာနေတရားနဲ့တွဲပြီးတော့ဘာထတ်တွဲလဲပုရိဇာတဥပနေတရားကိုကြော်လိုက်ပုရိဇာတတဲ့ရှေ့ဖြစ်မိရာတွေရှေ့ဖြစ်မိရာကသဘောပေါက်အောင်လို့ထုတ်ပြောတာပါနေတရားနဲ့ပုရိဇာတပုရိဇာတကနေတရားထဲမှာဒစိတ်ပါဝင်သွားတယ်နောက်ဒစိတ်ကအာရမဏထဲမှာဒစိတ်ပါဝင်သွားတယ်အဲ့ဒီနှစ်ခုပေါင်းလိုက်တော့ပုရိဇာတဖြစ်သွားတယ်ဥရေရှိကဇာတဖြစ်เสียအဖြစ်ကျေစုပြူတာရှိကကြိုဖြစ်နေပြီးတော့ကျေစုပြူတာအကြောင်းတစ်ခုထုတ်ပြမိဘနဲ့သားသမီးလိုပဲမိဘကအရင်သားသမီးကနောက်မိဘကအရင်ကြိုဖြစ်နေပြီးသားသမီးနောက်မွေးတယ်ဒုနည်းတူစွာပဲမျက်စိကနေပြီးတော့မြင်စိတ်ကိုမွေးတယ်မျက်စိကအရင်ဖြစ်နေနေတယ်မြင်စိတ်ကနောက်မှမွေးရမြင်စိတ်သည်မျက်စိကိုအမိပြူရသလိုနောက်အကြောင်းတစ်ခုအနေနဲ့ပြောပြရင်မြင်စိတ်ဟာမျက်စိဟာမြင်စိတ်ရဲ့ရှေ့ကြိုဖြစ်နေတဲ့အကြောင်းတရားတစ်ခုတဲ့အဲ့ဒါကိုပုရိဇာတလို့သုံးတာအဲ့တော့ဒီမျက်စိတစ်ခုတည်းတော့မြင်စိတ်ကိုမွေးဖွားနိုင်တာမဟုတ်ဘူးရှေ့မှာကြိုဖြစ်နေတဲ့အရာနှစ်ခုရှိတယ်ဘာနဲ့ပါလဲဆိုတော့အစင်တဲ့အစင်ကြတော့စိတ်ကိုဆွဲဆောင်လို့အာယုံစိတ်ကိုဆွဲဆောင်လို့အာယုံမျက်စိကြတော့စိတ်ရဲ့မိယာမလို့ဝတ္ထုအဲ့ဒီအာယုံဝတ္ထုနှစ်ခုပေါင်းပြီးတော့ရှေ့ကကြိုဖြစ်နေနေလို့သာမြင်စိတ်ပေါ်လာတာသူတို့ကမိဘနှစ်ပါးလို့ဖြစ်သွားရှေ့ကကြိုဖြစ်နေတဲ့သဘာဝမလို့အဲ့ဒါလေးကိုအာယုံနဲ့နှိဒယနဲ့ပေါင်းစပြခြင်းလို့ပုရိဇာတဆိုပြီးတော့ဒီလိုသဘောတရားရှိတယ်အဲ့တော့ဒီအကြောင်းနှစ်ခုရှိရင်ဒီအကျိုးတစ်ခုကတော့ပေါ်မှာပဲအစင်းနဲ့မျက်စိနဲ့တိုက်မိဆုံမိမြင်တွေ့မိအလင်းအောင်လဲရှိနှလုံးလဲသွင်းနေဆိုရင်မြင်စိတ်ကလေးဆိုတဲ့နန္တရားကတော့ပေါ်မှာပဲစိတ်တွေဟာအနန္တရတ္တိနဲ့ရှေ့စိတ်နောက်စိတ်အစဉ်ဆက်ဖြစ်နေရင်အဲ့ဒီဖြစ်နေတဲ့စိတ်အစဉ်တန်းလေးမှာမျက်စိနဲ့အစင်းနဲ့တိုက်မိလာရင်ဒီစိတ်အစဉ်တန်းလေးလည်းမှာမြင်စိတ်ဆိုတဲ့အစဉ်တန်းလေးတစ်ခုဖြစ်လာလိမ့်မယ်အဲ့ဒါကိုခွဲကြပြအဲ့လိုခွဲခြားပြတာကိုမိမိတို့ကတစားစီကောက်ပြီးကြည့်တဲ့အခါမှာလူရဲ့နှက်ငယ်ပုဂ္ဂိုလ်တ attva တွေမတွေ့ရတော့ဘဲနဲ့ဒီအကြောင်းကြောင့်ဒီအကျိုးပေါ်နေတာဒီအကြောင်းမရှိရင်ဒီအကျိုးမရှိဘူးဆိုတာဂါကနနာနားလည်လာလိမ့်အဲ့လိုနားလည်လာရင်အဲ့ဒီပုဂ္ဂိုလ်အယူမပြောက်တယ်လို့ခေါ်တယ်ဒိဋ္ဌိပြုတ်တယ်လို့ခေါ်တယ်ကဲအဲ့ဒါအတိတော့ဘာအကျိုးရှိတယ်လဲအဲ့ဒါအတိတဲ့အခါကျတော့အခုမိမိတို့နားလည်လာလိမ့်မယ်ကိုယ်စိတ်ကိုဆင်းရဲအောင်လုပ်နေတာဒီအရာတွေမဟုတ်ဘူးဒီအရာတွေကသူ့ဘာသာသူပေါ်ပြီးသူ့ဘာသာသူပျောက်သွားတာဒီအကြောင်းကြောင့်ဒီအကျိုးပေါ်တာမြင်စိတ်ကလေးပေါ်တာမြင်စိတ်မှာမှအကောင်းဆုံးဝေဖန်တာကနောက်တစ်မျိုးဆိုပြီးတော့အဲ့ဒါကိုကွဲကွဲပြားပြားသိလာစိတ်ကောင်းနေစိတ်ဆိုးတွေဖြစ်တယ်ဆိုတာသူတို့ကြောင့်ဖြစ်တာမဟုတ်ဘူးသူတို့ကဘာလေးအထိပဲဖြစ်စေတာအဲ့ဒီမှာစိတ်ကောင်းစိတ်ဆိုးဆိုတာဘယ်လိုကြောင့်ဖြစ်ပေါ်လာတာလဲကိုကြောက်စိတ်တွေလန့်စိတ်တွေဓာရီဖြစ်ပေါ်တာဘယ်ကနေဖြစ်ပေါ်လာတာလဲဆိုတာကွဲကွဲပြားပြားသိလာလိမ့်
အဲ့ဒါလို့မှမသိရင်မြင်းစရာကြီးကနေကြောက်စိတ်ကိုဖြစ်စေတယ်လို့ထင်လိုက်မယ်မျက်စိရှိနေလို့ကြောက်တာကြီးမြင်ရတာပေါ့ကွာလို့ထင်လိုက်မယ်အဲ့ဒါကြတော့မဟုတ်တော့ဘူးတဲ့ကြောက်တယ်မကြောက်ဘူးဆိုတာမျက်စိနဲ့အဆင်းကဘာမှမဆိုင်ဘူးမျက်စိနဲ့အဆင်းကမြင်စိတ်ကလေးကိုဖြစ်ပေါ်ယုံမြလေးဖြစ်ပေါ်စေတာတခုစီခွဲခြားစိတ်ဖြာကြည့်ရင်အဲ့ဒါတွေ့ရကြောက်တာဘာဖြစ်လို့ကြောက်လဲအပုပ်ကိုတတ္တဝါထင်လို့ကြောက်တာအကောင်းထဲတွေထင်လို့ကြောက်တာခိုင်မြဲနေတယ်ထင်လို့ကြောက်တာဆိုတာအဲ့ဒါအခုလိုဝေဖန်ကြည့်တော့မှတဖြည်းဖြည်းပေါ်လာမှာဒီစိတ်เนี่ยတခါတည်းရောပြောလို့တော့မရငုပြောတဲ့သဘာဝကိုမိမိတို့နားလည်အောင်ကျွမ်းကျင်အောင်လေ့ကျင့်ကြည့်ရခွဲကြည့်ရရုပ်ကျင့်နာမ်ကျင့်နဲ့ခွဲကြည့်ရရုပ်ကျင့်စိတ်ကျင့်ကိုယ်ကျင့်စိတ်ကျင့်နဲ့ခွဲကြည့်ရခွဲကြည့်ရင်သူများကိုကြည့်တွေ့လေကိုယ်ကိုကြည့်လည်းတွေ့လေတွေ့ပါများလာတဲ့အခါကျရင်ကိုကအဲ့ဓာတွေမဝေဖန်တော့မဝေဖန်တော့မြင်တာကိုမြင်အောင်တိုင်းထားမြင်တာကိုမြင်အောင်နိုင်ထားနိုင်ပြီဆိုကြောက်စိတ်လာမလားမလာတော့ဘူးယုံတဲ့စိတ်တွေမုန်းတဲ့စိတ်တွေလာမလားမလာတော့ဘူးခွဲခြားတဲ့စိတ်တွေမလာတော့အဲ့ဒါလို့မှမဟုတ်ဘဲနဲ့မတိလိုက်မတိပါတာနေရိုးနေစဉ်အတိုင်းနေရင်ကိုယ်ကျင့်စိတ်ကျင့်နေဟာရောထွေးပြီးငโกတိုင်းပဲဖြစ်နေလိမ့်မယ်အကောင်းဆိုးတွေနဲ့ကြုံလာရင်စိတ်ကဆင်းရဲရအလုံးမလုံးတဲ့သူစားစရာမရှိသလိုစိတ်ကိုမခိုင်းထားဘူးဆိုရင်အဲ့ဒီစိတ်ဟာတရားနဲ့မတွေ့ဘဲနဲ့ဒုက္ခနဲ့ပဲတွေ့လိမ့်လောကရန်နဲ့ကြုံလာတဲ့အခါဒုက္ခနဲ့ပဲတွေ့လိမ့်အဲစိတ်ကိုခိုင်းထားတယ်စိတ်ကိုဒီလိုလှုပ်ရမယ်ဒါတွေကိုဝေဖန်သုံးသပ်ရမယ်ဒါရုပ်ကျင့်လားဒါစိတ်ကျင့်လားစိတ်ကျင့်ကြောင့်ဖြစ်ပေါ်တာတွေကိုတေချာကြည့်တော့အကောင်းနဲ့ဆိုနှမျိုးတွေ့ရအဲ့ဒီအကောင်းဆိုနှမျိုးကိုတေချာဆက်ကြည့်တော့ဘာလာလာအပြက်ထဲမှာသွားဆုံးနေတာတွေ့ရအဲ့တော့ဘာမှမထူးတော့ဘူးဘာမှမထူးတော့ဒါကြောက်စရာလည်းမဟုတ်တော့ဘူးကြိုက်စရာလည်းမဟုတ်တော့ဘူးယွန်းစရာမုန်းစရာလည်းမဟုတ်တော့ဘူးဆိုပေါ်လာလိမ့်အဲ့ဒီလိုပေါ်လာတာကတပိုင်းဒီဘက်မှာဒီမထူးတဲ့ဖြစ်စဉ်ကြီးပေါ်မှာညင်းငွေပြီးတော့ဒါကြီးကဒီဖြစ်စဉ်ကြီးကကိုယ်မလို့ခြင်းလည်းပဲလက်ခံထားရတဲ့ဒုက္ခကြီးပဲဆိုတာအဲ့ဒီအဖြစ်မှန်ကြီးတစ်ခုလည်းထွက်လာလိမ့်အဲအဲ့ဒါအလုံးစင်ပဲတဲ့အဲ့ဒီအလုံးစင်ကိုမြင်ဖို့အရေးဘုရားကပဋ္ဌာန်းဒေသနာတော်နဲ့စိတ်ဖြာပြဒီအကြောင်းနေကြောင်းအကျိုးဖြစ်တာအကြောင်းအကျိုးကိုခွဲခြားနိုင်သမျှခွဲခြားကြည့်အကြောင်းအကျိုးခွဲခြားကြည့်လိုက်လို့ရှိရင်ခရစ်စတန်တို့အစ္စလမ်တို့ဗုဒ္ဓဘာသာတို့ဒါတွေမရှိတော့ဘူးယောက်ျားမိန်းမနတ်မြတ်မပုဂ္ဂိုလ်တ attva တွေမရှိတော့ဘူးဖရာသခင်တွေရောယဟန္တာပုဂ္ဂိုလ်တွေရောမရှိတော့ဘူးလူတွေခွဲကြောင်ကြက်ငက်တွေလည်းမရှိတော့ဘူးဖြစ်စဉ်ကြီးတွေပဲတွေ့လိမ့်မယ်အဲ့ဒီဖြစ်စဉ်ကြီးတွေဒါသေသေးချာချာသဘောပေါက်အောင်သာကြိုးစားဖြစ်စဉ်ကတော့သူ့ဘာသာသူရိုးရိုးလေးပဲသွားနေတယ်ဘာမှထူးခြားဆန့်ကျက်တာမပါဘူးအဲ့ဒါသဘောပေါက်လာလိမ့်မယ်အဲ့ဒါသဘောပေါက်ရင်တရားရအဲ့ဒါသဘောပေါက်ရင်ယထာဘူတဉဏ်ရအဲ့ဒီလိုသဘောပေါက်ဖို့အတွက်ပဋ္ဌာန်းကိုထောက်ပြတာပဋ္ဌာန်းကအဆင့်မြင့်တယ်ဆိုတာအဲ့ဒါပြောတာအသေးစိတ်ကိုခွဲပြဒီဘက်ကပရိစ္ဆာသမုပ္ပါဒေသနာတော်တို့ဓမ္မစကြာဒေသနာတော်တို့လိုလုံးပြီးတော့သူမပြောဘူးခွဲပြတေးသေးချာချာခွဲကြည့်နော်မျက်စိကလေးရှိလိမ့်မယ်ပြင်ပကအဆင်းလေးရှိလိမ့်မယ်မျက်စိကရှေ့ကကြိုပြီးဖြစ်နေနေတယ်အဆင်းလေးကလည်းကြိုပြီးဖြစ်နေနေတယ်အဲ့ဒီကြိုဖြစ်နေနေတဲ့ရှေ့နှစ်ခုလေးပေါင်းမိတဲ့အခါစိတ်စဉ်တန်းကြီးကအနန္တရတ္တိနဲ့လာတဲ့စိတ်စဉ်တန်းကြီးကသာမန်စိတ်စဉ်နှံကနေငြိမ့်သက်စွာဖြစ်နေတဲ့စိတ်စဉ်နှံကနေလှုပ်ရှားလာပြီးတော့မြင့်တိစိတ်ဆိုတာပေါ်လာတယ်။မြင့်တိစိတ်ပေါ်လာတာဘယ်သူမှကျေစုတင်စရာမလိုဘူး။ဒီအကြောင်းကြောင့်ဒီအကျိုးဖြစ်တာ။ဘယ်ဟာကောင်းတာမြင်ရမြင်ရဘယ်ဟာဆိုးတာမြင်ရမြင်ရဘယ်သာဝရဖရာဘယ်မိုးနှက်မင်းကြီးမှမဟုတ်ဘူး။ငါဖရာဗန္ဒီတာလည်းမဟုတ်ဘူး။ကိုယ်မျက်စိနဲ့ဟိုဘက်ကအဆင်းနဲ့။ဟုတ်ပြီအဲ့ဒီလိုမြင်တဲ့အပေါ်မှာလည်းပဲအကောင်းဆိုးရဲ့အနေနဲ့ဖြစ်တာမဟုတ်ဘူးအကြောင်းကြောင့်အကျိုးအနေနဲ့ပဲပေါ်တာအကြောင်းကြောင့်အကျိုးအနေနဲ့ပေါ်တာကိုမှမိမိတို့ကအယူမနဲ့အကောင်းဆိုးတွေထိုးထက်ပုဂ္ဂိုလ်တ attva တွေထိုးထက်မမြင်ရတဲ့တကောဖန်ဆင်းရှင်တွေထိုးထက်နဲ့အဲ့မှာတွတ်တွတ်ချအောင်ယူသွားဝေါ်တဲ့မှားသွားဝေါ်ဆိုပြီးဘုရားကဒါထောက်ပြကဲအဲ့တော့နေတရားနဲ့ပုရိဇာတကိုအဲ့ဒီလိုပြတယ်ပုရိဇာတမှာ
Aramana Bure Zada, Ayone Afin Shipi, Wudu Bure Zada, Miesi Nana Kaunsha Go, Nalongdui, Eri Chaku Ni Afin Shipi, Ara Ayone Nezo and Senda Nan Yada Dwitizia, Jansi Dwitozia, Eri Chaku Ni Afin Shipi. Hello, Ayone Afin Shipi, Mia Wudu Ni Afin Shipi, Ainaku Bone Dwe, Basite Bole, Mindize, Jadize, Nandize, Sadize, Erari Bore. Erari Bora Nadami, Zanimea, Biziosa, Dudunga, Pia Yahana, Damuri, Mohobabu, Ajaune Bolare, Ajodiari, Erago, Quebi on Que Erago, Segani, Dion Josa, Mamangangan, Dion Josa, Erelo Dibo, but Hanted Naron, Taubia, Gayo, Kubiore, Dai, Dibabi. Eyaha yoyo dada bede, Bama tutu jaja sanan nabia mababu. Ede yaga, kuna bioge de time be messy may ne yong line, di yodare pisengo, madina. Nyante jido ma dima. Nyante jido, Tainyensu de aloha yoye a chinli. Yojing at the kurem hobu, Yojing limyoshi de leong tan yadwa, legu loma, nyante be jido ma, eddie bogo de ya lo loda. အဲ့ဒီလိုမှမဟုတ်ဘဲနဲ့ထိုင်ပြီးမျက်စိမိတ်နေရုံအခုညံမပါဘူးဆိုရင်အဲ့ပုဂ္ဂိုလ်တရားအလုပ်လုပ်တာမဟုတ်သေးဘူးတကယ်လို့လှုပ်လှုပ်ခဲ့ရင်လည်းပဲအဲ့ဒီနေရာလေးအထိုင်တစ်ခုတည်းလှုပ်ရင်ရုပ်ရဲ့အကျင့်ဟာ၄ခုတောင်ရှိနေတာ၃ခုကပြုတ်နေတယ်ဆင်းရဲတဲ့သူအလုပ်နည်းနည်းလေးပဲလှုပ်တော့သူမစားလောက်ဘူးလို့ပဲပြောရမှာရှိတဲ့လောက်က၄ခုလုံးလှုပ်မှစားလောက်မယ်ကိစ
လမ်းလျှောက်လျှောက်အဲ့ဒီမှာလောက်ပါမှာဖះကဘောဓိပင်အောက်မှာပြခဲ့တယ်ထိုင်နေဖလသမဘဝင်စားတယ်လျှောက်တယ်ရက်တယ်ဖလသမဘဝင်စားဖလသမဘဝင်စားတဲ့ဆိုတာချမ်းသာစွာနေတာတရားသဘောတွေသိပြီးတော့ဒီအဘိသင်္ခါရဆိုတဲ့ပြုပြင်တဲ့သင်္ခါရတွေလွတ်ပြီးတော့နေတာကုသိုလ်အကုသိုလ်တွေဘာမှလောက်တာမဟုတ်ဘူးခန္ဓာကိုယ်အလုတ်တော့လုတ်တယ်နော်ခန္ဓာကိုယ်အလုတ်ဒီဘယ်နှမျိုးလဲ၄မျိုးလျှောင်းထိုင်ရက်သွားဖះဘောဓိပင်အောက်မှာဘယ်နှမျိုးလုတ်၃မျိုးထိုင်နေရက်တယ်ရှောက်အဲ့ဒါဘာအလုတ်လဲခန္ဓာကိုယ်အလုတ်အဘိသင်္ခါရကုသိုလ်အကုသိုလ်လားမဟုတ်ဘူးစိတ်ကဘာလုတ်နေလဲဖះဖလသမပတ်ငြိမ်းချမ်းစွာနေတယ်ကုသိုလ်စိတ်လည်းမဟုတ်ဘူးအကုသိုလ်စိတ်လည်းမဟုတ်ဘူးကရိယာဖလသမပတ်စိတ်ကိုငြိမ်ယုံမြလေးထားပြီးတော့ခြေထောက်ကတော့လှုပ်နေတာပဲမတ်တပ်ကတော့ယက်နေတာပဲတင်မလင်ခွေချိတ်ကတော့ထိုင်နေတာပဲအဲထိုင်နေယက်နေပေမဲ့စိတ်ကကုသိုလ်စိတ်လည်းမဟုတ်ဘူးအကုသိုလ်စိတ်လည်းမဟုတ်ဘူးအဲ့ဒါကိုမြင်အောင်ကြည့်ရအဲ့လိုမြင်အောင်ကြည့်တော့ဘုရားဘာထူးဆန်းလဲအမှမထူးဆန်းဘူးသူစိတ်ရချမ်းသာစွာနဲ့နေတယ်သင်္ခါရတွေကိုသူသိပြီးတော့လွတ်ပြီးတော့နေနိုင်လို့နေတယ်ဒါပဲကိုယ်လည်းနေနိုင်လို့ရှိရင်နေလို့ရသလားမရဘူးလားရတယ်အဲ့ဒါပဲအဲ့ဒီလိုရရင်ဒိဋ္ဌာနုကတိခေါ်တဲ့ဘုရားကိုအတုလိုက်ပြီးလောက်တာကုသိုလ်လည်းမဖြစ်အကုသိုလ်လည်းမဖြစ်တော့ပြဒနာရောဖြစ်ပါပြဒနာဘာမှမဖြစ်ချာဘူးတဲ့ဘုရားကဲအဲ့တော့ဒါသဘောပေါက်အောင်ကြည်နေတရားဥပနေတရားအဲနေတရားနဲ့ပုရိဇာတကိုအဲ့ဒါလိုတွဲဆကြည့်ပြီးတော့ဂျားထဲမှာခုနကြံခဲ့တဲ့ဥပနေတရားပစ္စည်းဥပနေတရားပစ္စည်းကြတော့ပါဠိတော်တွေမိမိတို့တွေ့လိမ့်မယ်ပစ္စည်းအနေတေသပါဠိတော်ကတော့လွဲပါတယ်ပုရိမာပုရိမာကုသလာဓမ္မာပစ္စည်းမာနံပစ္စည်းမာနံကုသလာနံဓမ္မာနံဥပနေတရားပစ္စည်းနာပစ္စည်းယောတစ်ချက်သွားမယ်အဆုံးသတ်လေးမှာဥဒုဘောဓနံပိဥပနေတရားပစ္စည်းနာပစ္စည်းယောပုဂ္ဂလောပိဒေနာဒနံပိဥပနေတရားပစ္စည်းနာပစ္စည်းယောဆိုပြီးဒါလူတိုင်းရကြပါတယ်ဒါကတော့သာမန်မကျင်းမကျဲအပြင်ဟောတဲ့ဥပနိတ္တယပါဠိတော်အကျဉ်းမှာဟောတာကတော့ပဋ္ဌာန်းပါဠိတော်မှာသူဟာအကျယ်ဆုံးပဲအကျယ်ဆုံးဆိုတော့နမူနာတစ်ခုနည်းနည်းနားထောင်ကြည့်ပေါ့ကုသလောဓမ္မောကုသလတာဓမ္မတာဥပနိတ္တယပစ္စေနာပစ္စယောတတံဥပနိတ္တယဒါနံဒေတိသီလံသမာရိယတိဥပောဒရကမ္မံကရောတိဇာနံဥပါရေတိဝိပဿနံဥပါရေတိမက္ကံဥပါရေတိဘိညာံဥပါရေတိသမာပတေဥပါရေတိဆိုသရတရားဆိုတဲ့ကုသိုလ်ကိုအမိပြုပြီးတော့အာကိုအာထာပြုပြီးဒါနတွေဖြစ်တယ်သီလတွေဖြစ်တယ်ဥပုပ်တရင်တွေစောင့်သုံးကြတယ်ဝိပဿနာဖြစ်တယ်ဇံဖြစ်တယ်မက်ဖြစ်တယ်ဘိညာံဖြစ်တယ်သမာပတ်ဖြစ်တယ်ဆိုပြီးတော့ရှစ်ချက်တည်တည်ပြထားအဲ့ဒါတတ္တာဆိုတဲ့ကုသိုလ်ကိုအမိပြုပြီးရှစ်ချက်နောက်တစ်ခါ
သူတော်ကောင်းတရားဖြစ်တဲ့သီလတုဒ္ဒဇာကပညာသီလတုဒ္ဒဇာကပညာဥပနိဒါယသီလတုဒ္ဒဇာကပညာတွေကိုအမိပြုပြီးတော့ဒါနံဒေတိသီလံသမာရိယတိဥပောဒရကမံကရောတိဇာနံဥပါရေတိဆိုပြီးတော့ရှစ်ချက်တခါပြန်လာအဲ့ဒါပြီးတော့တခါဆက်လာသေးတယ်မဆုံးသေးဘူးတရာသီလံတုဒ္ဒဇာကောပညာတရာယသီလတာတုဒ္ဒဇာကတာပညာယဥပနိဒယပစ္စေနာပစ္စယောအဲ့ဒီလိုလဲတွဲသေးတယ်ရှေ့ကတရာတရားရှိရင်နောက်ထပ်တရာတရားပိုကြီးမာတတ်တယ်ရှေးရသရာတရားအာကောင်းရင်သရာတရားတွေကပိုအာကောင်းလာသီလအာကောင်းတဲ့ပုဂ္ဂိုလ်နောက်ပိုင်းမှာသီလတွေပိုပြီးတော့ရင့်ကျက်လာပညာအာကောင်းတဲ့ပုဂ္ဂိုလ်နောက်ပိုင်းပညာတွေရင့်ကျက်လာတဲ့ဥပနိဒေယအာကိုဝါထာအနေနဲ့ပြတယ်အဲ့ဒါထောက်ပြခဲတော့အဲ့ဒီအိဓိပ္ပာယ်တွေဟာမြန်မာလိုရိုးရိုးပြောရမယ်ဆိုရင်မိမိတို့ဘဝမှာအာကိုဝါထာပြုစရာတွေအာပြုနေရတဲ့အရာမရှိမဖြစ်မိခိုးရတဲ့အရာ၃မျိုးရှိတယ်ဥပနိဒယအာကြီးသောမိယာသာတုံးပေသုံးရပြောတော့အာကြီးသောမိယာ၃မျိုး၃မျိုးကဘာတွေလဲဆိုတော့အာယုံအဓိပတိပိုင်းခေါ်တယ်အဓိပတိအာယုံအဓိပတိအာယုံဖြစ်ပေါ်လာရင်လည်းပဲအဲ့ဒီအဓိပတိအာယုံကမရှိမဖြစ်မိခိုးရမမိခိုးလို့ကိုမရအာယုံအဓိပတိဆိုတာဘောတော့ကနည်းနည်းပါးပါးတော့ပြောခဲ့လိမ့်မယ်အာရမဏပစ္စည်းမှာအာအာရမဏအဓိပတိပစ္စည်းမှာအဓိပတိပစ္စည်းမှာအဲ့အဲ့ဒီတော့ဟာနဲ့ပြန်ဆက်ဆက်ကြည့်ဆိုကြပါစို့ကောင်းတဲ့ဘက်မှာလဲအာယုံအဓိပတိရှိတယ်ကောင်းတဲ့ဘက်ကအာယုံအဓိပတိကနိဗ္ဗာန်အာယုံဆိုမဲ့ညံဖုန်ညာနေဟာနိဗ္ဗာန်ကိုဒါရိုက်လေးလေးစားစားရိုးရိုးတည်တည်နဲ့အာယုံပြုကြ Now ကုသိုလ်အာယုံဆိုလို့ရှိရင်လဲကုသိုလ်သမားကကုသိုလ်ကိုပဲလေးစားတယ်လို့တခါပြောခဲ့ပူးတယ်အဲလောဘသမားကြတော့လောဘသမားကြတော့ဘာဒီကဂယုဆိုင်အစင်းလာလာအတန်ကောင်းကောင်းအနံ့ကောင်းကောင်းအစင်းလာလာအတန်သာသာရရအနံ့ကောင်းကောင်းရတာရှိရှိအဲ့ဒါကိုတိတ်ဂယုဆိုင်အလေးနဲ့ထားအဲ့ဒါအာယုံဓိပတိခေါ်တယ်တာမန်အာယုံမျိုးမဟုတ်ဘူးလမ်းသွားတွေ့ဆိုကြပါစို့လမ်းသွားသူသူငါငါသွားဟိုကလမကြီးတွေတွေ့တိတ်မကြည့်ဘူးဘာမှတိတ်မှမထူးပဲဟိုအဲ့ဒါပဲမဲ့ဟိုရုပ်ရှင်မင်းသမီးတွေ့လို့ရှိရင်တေချာကြည့်ကြလိမ့်အဲ့ဒါအာယုံဓိပတိနဲ့ရိုးရိုးအာယုံတော့ခေါ်တယ်အဲ့ဒီလိုဖြစ်တတ်တာပေါ့အဲဒါဘလူဖြစ်လဲလောဘသမားဖြစ်ကုသိုလ်သမားတော့ကလမလာလာရုပ်ရှင်မင်းသမီးလာလာသူကကုသိုလ်တွေ့ကုသိုလ်ကြောင့်တွေ့နေတော့အဲ့ဒါကိုအာယုံဓိပတိကုသိုလ်သမားမှလောဘအာယုံနဲ့မရအောင်အစင်းကောင်းကောင်းအတန်ကောင်းကောင်းအနှံ့ကောင်းကောင်းလောဘအာယုံရတာကတကယ်ဂယုဆိုင်တာကလောဘသမားပဲဂယုဆိုင်တာကုသိုလ်သမားကဂယုမဆိုင်အဲကုသိုလ်သမားကကုသိုလ်ဆံကြားရင်တော့ဂယုဆိုင်အဲ့ဒါကိုအာယုံဓိပတိခေါ်တယ်အဲ့ဒီအာယုံဓိပတိဒီအာယုံဓိပတိတွေရှိခဲ့မယ်ဆိုရင်အဲ့ဒါအာကြီးသောမိယာတွေပဲမိမိတို့စိတ်တွေဟာအဲ့ဒီမှာမဖြစ်မနေရောက်ကြဒါကြောင့်မလို့ဥပနိဒယဆိုတဲ့ဘဝမှာမရှိမဖြစ်အာကြီးသောမိယာအဲ့ဒီအာယုံဓိပတိတွေတခုရှိတယ်နောက်တစ်ချက်ကအနန္တရလို့ခေါ်တဲ့တိတ်စင်တန်းရင်ရှေ့စိတ်နောက်စိတ်ပေါ့နောက်စိတ်တရားရှေ့စိတ်ကိုမရှိမဖြစ်မိရရှေ့စိတ်မှမရှိရင်နောက်စိတ်ကမပေါ်နိုင်တဲ့အတွက်ရှေ့စိတ်ကိုနောက်စိတ်ကမဖြစ်မနေမိခိုးอ่ะအဲ့ဒါအနန္တရအနန္တရူပနိတ္တရာခေါ်တယ်အဲ့တော့စိတ်ကလည်းပဲဘဝမှာမိခိုးအားထားစရာတစ်ခုအာယုံဓိပတိတွေကလည်းမိမိတို့ဘဝမှာတော်တော်အလေးထားပြီးတော့အာရပါရမိခိုနေရတဲ့အရာဒါကြောင့်မလို့ဥပနိဒယဆိုတဲ့အမိတစ်ခုထိုက်ရကဲနောက်တစ်ခါပင်ကိုသဘောအားဖြင့်မိခိုတဲ့အာကိုစရာပင်ကိုသဘောအားဖြင့်မိခိုရတာရှောင်လို့မရမမီလို့လည်းမရအောင်အဲ့ဒါကနှစ်မျိုးရှိပါဠိလိုပကတုပနိဒယအဲ့ပကတဆိုတဲ့ပင်ကိုသဘောပင်ကိုသဘောမဖြစ်မနေမိရတာနှစ်မျိုးဆိုကြပါစို့အိမ်တိုင်းမှာကလေးလေးတယောက်မွေးလာဒီကလေးလေးဘသူမိခိုးอ่ะအမေအဖေသူမရှိမဖြစ်မိခိုးอ่ะအကိုအမတွေသူမမိခိုးရင်သူ့ဘာသာသူပက်လက်ကလေးလမ်းနေတာဘာမှမစားနိုင်ဘယ်မှလည်းမသွားနိုင်ဒီတော့သူ့အတွက်အာကိုးစရာဆိုတာမိဘတွေညီကိုမောင်နှမတွေအဲ့ဒါကိုပင်ကိုသဘောအားဖြင့်မဖြစ်မနေမိရတာမလို့ပကတုပနိဒယလို့ခေါ်တယ်ကဲနောက်တစ်ခါမိမိတို့စိတ်တွေရှိကြသိတဲ့မှာတခါတလေကုသိုလ်တွေထားဖြစ်အကုသိုလ်တွေထားဖြစ်အဲ့ဒီကုသိုလ်အကုသိုလ်တွေဟာသူ့ဘာသာသူကြီးပဲတော့အလကားတက်တက်တော့မဖြစ်ဘူးသူတို့မှာအာကြီးတဲ့မိယာရှိ
အာကြီးတဲ့မိယာအဲအဲ့တော့အာကြီးတဲ့မိယာဆိုတာဘာတရားတွေလဲအကုသိုလ်ဖြစ်ဖို့ခုနပြောခဲ့တဲ့တဏ္ဍာတရားတွေသီလတရားတွေတဏ္ဍာသီလတွေဟာကုသိုလ်ဖြစ်ဖို့အတွက်ကုသိုလ်စိတ်အတွက်အားရှိတဲ့အထောက်ပံ့နေတဏ္ဍာတွေသီလတွေယုံကြည်တဲ့သရတရားတွေအကျင့်သီလတွေရှိတဲ့အခါမှာကုသိုလ်စိတ်တွေကတပွားပွားနဲ့ပေါ်တယ်အဲ့တော့ယုံကြည်ချက်သရတရားတို့အကျင့်သီလတို့သည်ကုသိုလ်စိတ်မိရာမဖြစ်မနေမိရာကဲအဲ့ဒါကိုမပြောခင်ပကတိပကတဥပနိတယပင်ကိုယ်သဘောအဖြစ်မိရာဖြစ်နေတဲ့အရာနှမျိုးကိုရှိကဖြစ်နေခဲ့ပြီးတဲ့မိဘဘိုးဘွားညီကိုမောင်နှမပစ္စည်းဥစ္စာတစ်ပင်တော်တောင်ရေးမြေအဲ့ဒါလူသားတယောက်အတွက်မရှိမဖြစ်မိခိုးရအဲ့ဒါကိုတော့ဥပါဒိတာပကတအင်းဥပသေးဝိတာပကတဥပသေးဝိတာဆိုတာမိဝဲရသူတို့ကိုမိဝဲရတဲ့ပင်ကိုသဘောတရားမမိလို့မရမမိဝဲလို့မရလူတွေဟာတစ်ပင်တော်တောင်ရေးမြေတွေကိုမမိဝဲလို့မရဘူးမြေကိုလည်းပဲအာကိုအားထားပြုပါရေကိုလည်းပဲအာကိုအားထားပြုပါလေကိုလည်းပဲအာကိုအားထားပြုပါကိုရှိမှရှိတဲ့ပုဂ္ဂိုလ်တ attva တွေကိုလည်းပဲအာကိုအားထားပြုပါဒါကြောင့်မလို့ဥပသေးဝိတာပကတဥပသေးဝိတာမိဝဲအပ်တော့ပကတပင်ကိုပင်ကိုသဘောအဖြစ်မိဝဲရတဲ့အရာနောက်တစ်ခါဥပါဒိတာပကတဥပါဒိတာဆိုတာဘဝကနေတဘာဝအလျောက်ဖြစ်ပေါ်တာမိကျကြောက်ကလေးနဲ့မိကျဘိန်းနဲ့ချစ်လိုက်တဲ့မိထောက်ကလေးဖွာကနေထွက်လာဒုနိတုသွားပဲဘဝမှာဥပါဒိတာပကတဆိုပြီးဖွာကနေဖြစ်ပေါ်လာတာစိတ်တွေထဲမှာရှိတခါတရံသရတရားစိတ်ကဖွာကနေဖြစ်ပေါ်လာတခါတရံဒေါသစိတ်ကဖွာကနေဖြစ်ပေါ်လာတခါတရံလောဘစိတ်ကသူ့အတူဖွာကနေပေါ်လာအဲ့ဒါလို့ပေါ်လာတာဥပါဒိတာပကတခေါ်တယ်ပင်ကိုယ်သဘောအဖြစ်ပေါ်တာမပေါ်ပဲမနေဘူးလူသားတိုင်းမှာရှိတရားတရားပေါ်ခြင်းလဲပေါ်တာပဲလောဘပေါ်ခြင်းပေါ်တာမာနပေါ်ခြင်းပေါ်တာဒိဋ္ဌိပေါ်ခြင်းပေါ်တာအဲမပေါ်ပဲနေလို့မရအောင်အဲ့လိုပင်ကိုယ်သဘောအဖြစ်ပေါ်နေတာမို့လို့ဥပါဒိတာပကတဥပါဒိတာကဖြစ်ပေါ်လာတဲ့ပကတပင်ကိုယ်သဘောပင်ကိုယ်သဘောအဖြစ်ဖြစ်ပေါ်လာဘယ်သူမှလာထည့်သွင်းပေးတာမဟုတ်ဘူးနော်ဖန်တီးပေးတာမဟုတ်ဘူးတဲ့ဖခင်ကကဲအဲ့တော့အဲ့ဒီပကတနှမျိုးလုံးဟာလူတွေဟာမမီမဖြစ်ဘူးတဲ့လူတွေရဲ့စိတ်ဟာအဲ့ဒါကိုအမီပြုတ်ကိုပြုတ်ဟာလူတွေရဲ့စိတ်ဆိုတော့စိတ်က၃မျိုးခွဲပေါ့ဖခင်ယန္တာတွေဆိုကရိယာစိတ်ဝိဘက်ကရိယာစိတ်ထားတာမန်ပုဂ္ဂိုလ်တွေဆိုရင်ကုသိုလ်အကုသိုလ်စိတ်အဲလူတွေရဲ့ကုသိုလ်အကုသိုလ်စိတ်တွေဘာကိုမှီရလဲအဲ့ဥပါဒိတာပကတဥပသေးဝိတာပကတပင်ကိုသဘောအဖြစ်ဖြစ်ပေါ်နေတဲ့အရာနှစ်ခုကိုမှီပြီးတော့ကုသိုလ်ဖြစ်လိုက်အကုသိုလ်ဖြစ်လိုက်ကုသိုလ်အကုသိုလ်မှမဖြစ်တဲ့ပုံကိုယ်တွေကကရိယာဖြစ်လိုက်အဲ့ဒါလိုဖြစ်ကြရတယ်တဲ့အဲ့ဒါကိုပကတုပနှိတ်တရကဲအဲ့တော့အဲ့ဒီအကြောင်းတွေကအသေးစိတ်ပြောပြရင်တော်တော်ကောင်းပါတယ်တော်ကောင်းတော့ကုသိုလ်စိတ်အကုသိုလ်စိတ်ကရိယာစိတ်ကိုမူတည်ထားပုံကိုယ်ရေးရပြောရင်ကုသိုလ်အကုသိုလ်စိတ်ကတော့ပုရုဇဉ်ဆိုတဲ့အမိုက်ကံနေသောတာပန်တဂရကံအနာကံအထိအဲ့ဒါကုသိုလ်စိတ်အကုသိုလ်စိတ်တွေဖြစ်ကြတယ်။ကရိယာစိတ်ကြတော့ယဟန္တာပုဂ္ဂိုလ်တွေဖြစ်ကြ။အဲဟုတ်ပြီကုသိုလ်အကုသိုလ်စိတ်တွေစိတ်ကစိတ်လို့ပြောရင်မပြီးပြင်ဘူး။စိတ်ကိုအမီနဲ့ခွဲပြောမှကုသိုလ်စိတ်လို့ပြောရင်ကုသိုလ်စိတ်ဟာပုံစံမပေါ်ဘူး။ကုသိုလ်စိတ်ကိုအမီနဲ့ခွဲပြောရင်အမီ၈မျိုးကိုတတ်မှတ်ပေးထားတာတွေ့ရ။အလှူဒါနပြုလုပ်တယ်လှူတယ်ဆိုတာကုသိုလ်စိတ်။သီလဆောက်တည်တယ်ကုသိုလ်စိတ်ဥပုသ်ဆောင်တဲ့ကုသိုလ်စိတ်ဇံဖြစ်တယ်ဇံတရားတွေဖြစ်ပေါ်တယ်ကုသိုလ်စိတ်ဝိပဿနာတရားတွေဖြစ်ပေါ်တယ်ကုသိုလ်စိတ်မေဉဏ်ဖြစ်ပေါ်တယ်ကုသိုလ်စိတ်တမာပကုသိုလ်တမာပတွေဖြစ်ပေါ်တယ်ကုသိုလ်စိတ်အဲ့ဒါ၈မျိုးဒါနံဒေတိသီလံသမာရိယတိဥပောဒရကမ္မံကရောတိဇာနံဥပါရေတိဝိပဿနာဥပါရေတိမေကံဥပါရေတိဘိညာဥပါရေတိတမာပတိုင်ဥပါရေတိ၈မျိုးပုဂ္ဂိုလ်ရေးရကြည့်ရင်ဘုရုဇဉ်အရဗန္ဒဂရကံအနာကံအထိပုရုဇဉ်နဲ့တိခပုဂ္ဂိုလ်ပေါ့အရဗန္ဒဂရကံအနာကံဆိုရင်ဒါကျင့်စဲမို့လို့တိခညာနာဖြစ်သွားရင်အတိခကျင့်စရာမလိုတော့ဘူးအဲ့တော့ပုဂ္ဂိုလ်ရနှမျိုးပုရုဇဉ်နဲ့တိခပုဂ္ဂိုလ်ဖြစ်တဲ့စိတ်ကကုသိုလ်စိတ်
တော်တော်စေကုသိုလ်စိတ်ကုသိုလ်စိတ်ကိုအမိခွဲတော့ရှင်းမျိုးအဲ့ဒါကိုမိမိတို့သဘောပေါက်အောင်ကြည့်ဒီကုသိုလ်ရှင်းမျိုးဘာကြောင့်ဖြစ်တယ်လဲကုသိုလ်ရှင်းမျိုးဖြစ်ဖို့ကုသိုလ်ရှင်းမျိုးကဘာကိုအမိပြုတယ်လဲကုသိုလ်ရှင်းမျိုးကဘာကိုအမိပြုတယ်လဲဆိုတော့ကုသိုလ်၅မျိုးအမိပြုပဲဘက်ကအားကြီးတဲ့အားကောင်းတဲ့ကုသိုလ်၅မျိုးပြထားအားကောင်းတဲ့ကုသိုလ်၅မျိုးကဘာတွေတွေ့ရလဲဆိုတော့တတ္ထာ၊သီလ၊သုတ္တ၊သာကပညာတတ္ထာဆိုတဲ့ဘုရားတရားတန်ခါကံကံဤဂျိုတရားပေါ်မှာယုံကြည်ခြင်းသီလဆိုတဲ့ကိုကျင့်သိက္ခာတွေစောင့်ထိန်ခြင်းအားကောင်းတဲ့တတ္ထာတွေသီလတွေသုတ္တဆိုတဲ့ကောင်းတဲ့အကြအမြင်ဟိုတွေ့ကြရ8400ကြားရမြင်တာကိုဆိုလိုတာမဟုတ်ဘူးကောင်းတဲ့အကြအမြင်ကုသိုလ်ဖြစ်တဲ့အကြအမြင်သာကဆိုတဲ့စွန့်ကြဲပေကံလှူဒန်းမှုအားကောင်းတဲ့စွန့်ကြဲပေကံလှူဒန်းခြင်းပညာမှန်ကန်တဲ့အသည့်အဲ့ဒီ၅မျိုးအဲ့ဒါအားကောင်းလို့ရှိရင်နောက်ကကုသိုလ်စိတ်ဖြစ်အဲ့ဒါကိုအမိပြုပြီးတော့ကုသိုလ်စိတ်တွေဖြစ်ပေါ်နိုင်တယ်ဘုရားကထုတ်ပြကုသလောဓမောကုသလတာဓမ္မတာဥပနိတယပြည့်စေနာပြည့်စေယောကုသလောဓမောကုသိုလ်တရားတိကုသလတာဓမ္မတာကုသိုလ်တရားအားဥပနိတယပြည့်စေနာပြည့်စေယောအာကြီးသောမိယာအနေနဲ့ဖြစ်ပေါ်စေတယ်ဘယ်ကုသိုလ်ကဘယ်ကုသိုလ်ကိုဖြစ်ပေါ်စေတာလဲအားကောင်းတဲ့တရားတရားတွေသီလတွေသုတတွေစာကတွေပညာတွေကဒီဘက်ကတတ်တာတို့အဲဒါနသီလဥပောဒထကမ္မဇံဝိပဿနာမဲ့ဘိညာဉ်တမာပတ်ဆိုတဲ့7မျိုးသောကုသိုလ်တွေကိုဖြစ်ပေါ်စေတယ်အဲ့တော့ကုသိုလ်စိတ်ဖြစ်လာရင်ကိုယ့်ဘာသာကိုဝေဖန်ကြည့်တရားတရားကြောင့်ဖြစ်တဲ့ကုသိုလ်လားအကျင့်ကိုယ်အလေးကျင့်ကြောင့်ကျင့်ရိုကျင့်စဉ်အားကောင်းတဲ့ကျင့်စဉ်ကြောင့်ဖြစ်တဲ့အားကောင်းတဲ့သီလကျင့်စဉ်ကြောင့်ဖြစ်ပေါ်လာတဲ့ကုသိုလ်လားဓမ္မမဟုတ်အကြအမြင်များပြီးတော့အဲ့ဒါကိုအမိပြုပြီးဖြစ်ပေါ်လာတဲ့ကုသိုလ်လားအတိညာနဲ့ပြုလုပ်တဲ့ကုသိုလ်လားဒါနနဲ့တွဲပြီးဖြစ်လာတဲ့ကုသိုလ်လားသွန်ကျေပေကံမှုနဲ့တွဲပြီးဖြစ်လာတဲ့သွန်ကျေပေကံမှုကိုမှီခိုပြီးတော့ပြုလုပ်တဲ့ကောင်းမှုကုသိုလ်လားဆိုတာအဲ့ဒီကုသိုလ်ကောင်းမှုရဲ့အကြောင်းတွေတွေ့လိမ့်မယ်အဲကုသိုလ်ကောင်းမှုအကြောင်းတွေ့ရင်ဘာအကျိုးရနိုင်လဲပုဂ္ဂိုလ်တ attva တွေမရှိဘူးတရားတရားကြောင့်ကုသိုလ်စိတ်ဖြစ်တာရှင်းရှင်းလေးပဲတွေ့ရဘယ်သူမှမပေါ့ဘယ်ဘုရားသခင်မှလည်းမဝင်ဘုရားကြောင့်လည်းမဟုတ်ဘူးတရားကြောင့်လည်းမဟုတ်ဘူးသံဃာကြောင့်လည်းမဟုတ်ဘူးကိုယ်စိတ်ထဲကနေကိုယ့်ဘာသာကိုအကောင်းကြောင့်အကောင်းဖြစ်နေတာတွေ့လိမ့်မဟုတ်လို့ရှိရင်ကိုယ်ကထင်တတ်တယ်ဘယ်သူကမှလို့ဘယ်ဆရာသမားရဲ့ကျေးဇူးတော်ကြောင့်ဆိုတာသွားတွေးနေလေမဟုတ်ဘူးဆိုတာအဲ့မှာတွေ့ရလေဖះကအဲ့ဒါထောက်ပြသင်တို့ဖြစ်တာငါဖះဟောလို့လည်းဖြစ်တာမဟုတ်ဘူးကိုယ်ရင်ထဲကရှိတဲ့သရတရားကြောင့်ကောင်းမှုဖြစ်တာဖြစ်ခြင်းဖြစ်မယ်အာကောင်းတဲ့သရတရားကြောင့်သို့မဟုတ်အာကောင်းတဲ့အကျင့်ကြောင့်သို့မဟုတ်အာကောင်းတဲ့အကြအမြင်တွေကြောင့်သို့မဟုတ်အာကောင်းတဲ့အသိဉာဏ်ကြောင့်သို့မဟုတ်လည်းပဲအာကောင်းတဲ့စွန့်ကြဲပေးကမ်းလှူဒန်းမှုကြောင့်ဒါနတွေဖြစ်ပေါ်နေတာသီလတွေစောက်တည်နေတာအဲ့ဒါတွေတွေ့ရလိမ့်မယ်အဲ့ဒါကကုသိုလ်ကိုအမိပြုပြီးတော့ကုသိုလ်ဖြစ်ခြင်းကုသိုလ်ကိုအမိပြုပြီးကုသိုလ်ဖြစ်တယ်လို့တဲ့လောကကြီးထဲမှာတည်ဆောက်ထားတာစမ်းကြဲအကုသိုလ်ကိုအာကိုပြီးတော့လဲကုသိုလ်ဖြစ်တာတွေရှိတယ်အကုသလောဓမောကုသလတာဓမ္မတာဥပနိဒယပြည့်စေနာပြည့်စေယောတစ်ချက်ထောက်ပြအကုသိုလ်ကိုအမိပြုပြီးတော့ကုသိုလ်ဖြစ်တယ်တဲ့အကုသိုလ်ကိုမိပြုပြီးကုသိုလ်ဖြစ်တော့အကုသိုလ်ကတတ်မှတ်ချက်ဘာတွေတတ်မှတ်ပြလဲဆိုတော့အကုသိုလ်6မျိုးထုတ်ပြထားတယ်။ရာဂဒေါသမောဟမာနဒိဋ္ဌိပတ္ထနာရာဂကဆွဲလန်းမှုဒေါသကမကျေနပ်မှုမောဟကအသိဉာဏ်တုံးတာဉာဏ်မရှိတာမမကန်ကန်မသိမာနကထောင်လွှားတာဒိဋ္ဌိကအယူမားပတ္ထနာကတောင်းတချက်6မျိုးราคะโทสะโมหะมานะทิฏฐิปัตตนาราคะဆိုတဲ့ဆွဲလန်းမှုโทสะဆိုတဲ့မကျေနပ်မှုโมหะဆိုတဲ့အသိဉာဏ်မရှိမှုมานะဆိုတဲ့ထောင်လွှားမှုทิฏฐิဆိုတဲ့ယူမားမှုปัตตนาဆိုတဲ့တောင်းတမှုအဲ့ဒါကအကုသိုလ်ကိုအမိအနေနဲ့ဖြန့်ပြလိုက်တာတကယ်တော့ဘာလာလာအကုသိုလ်ကြီးပဲကဲတော့အဲ့ဒီအကုသိုလ်မှာရာဂဒေါသမောဟမာနဒိဋ္ဌိပတ္ထနာမှာရာဂရဲ့မာနရဲ့ဒိဋ္ဌိရဲ့ပတ္ထနာရဲ့လောဘနဲ့တတွဲတယ်မာနကလည်းလောဘနှစ်သက်မှုကနေထောင်လွှားတာ
ဒိဋ္ဌိကလည်းပဲနှစ်သက်မှုကနေအယူမှားဖြစ်တာပါရဏတောင်းတခြင်းကလည်းပဲရာဂကနေပြီးတော့ဆွဲလမ်းမှုကနေရာဂဆိုတဲ့ဆွဲလမ်းမှုလောဘကနေမာနဖြစ်ဒိဋ္ဌိဖြစ်ပါရဏဖြစ်သူတို့၄ခုကအမိသာကွာခြားတာသဘောတရားအဖြစ်ပြောရင်လောဘကြီးပဲအမိကွာပြီးတော့လောဘကြီးပဲဘာဥပမာနဲ့မှားလဲဆိုတော့အခုလုံကြီးတွေပစိုးတွေရှိကြလုံကြီးပစိုးတစိမ့်တာကွာပြီးတော့လုံကြီးပစိုးကလုံကြီးပစိုးပဲဆိုတာတစိမ့်ကတော့အခုမျိုးမျိုးထွက်ကြတယ်ဟိုပလီကတ်တို့ချီကျော်တို့ဘာမာစရိုက်တို့လားအဲ့လိုတွေသူတို့သုံးကြတာရှိတစိမ့်တွေမျိုးမျိုးကတ်ဘာကတ်ကပစိုးကပစိုးပဲအဲအဲ့ဒီသဘောမျိုးပဲလောဘရာဂအမိတတ္တဒိဋ္ဌိအမိတတ္တမာနအမိတတ္တပတ္ထနာဆိုတဲ့တောင်းတချက်အမိတတ္တအဲလောဘကြီးပဲအကုန်လုံးအေးသွေးလေးတော့ကွာတာပေါ့။ तू ကတော့ဘလောက်တန်၊ तू ကတော့ဘလောက်တန်၊ तू ကတော့ဘလောက်တန်ဆိုပြီးတော့အေးသွေးကွာ။ကဲဟုတ်ပြီ။အဲ့ဒီအကုသိုလ်ရာဂံဥပနိဒာယဒါနံဒေတိ။သွဲလန်းမှုကိုအကြောင်းပြုပြီးလှူတယ်။တိကျရှိတယ်။သွဲလန်းမှုအကြောင်းပြုပြီးလှူတယ်။ဆရာဆွဲ၊ဂိုင်းဆွဲ၊ပုဂ္ဂိုလ်ဆွဲ။အယူဝါဒဆွဲ၊အလေအကျင့်ဆွဲ။တခုခုဆွဲမယ်။ဆွဲဘာဆွဲဆွဲအဲ့ဒါရာဂလို့ခေါ်တယ်ရာဂဆွဲလန်းနှစ်သက်တတ်မဲ့တာဆွဲလန်းနှစ်သက်တတ်မဲ့ဆွဲလန်းနှစ်သက်တတ်မဲ့တယ်ဆိုတော့အဲဂိုင်းဆွဲလို့ရှိရင်လည်းပဲအခုဂိုင်းနေရှိကြထေရဝါဒတို့မဟာယာနတို့ဆိုတာဒါဂိုင်းကြီးတွေပေါ့အဲ့ထက်မှမှပြန်စိတ်လိုက်ရင်ရွှေကျင်သူတို့မှာဒွါရအစရှိသည့်ဖြင့်နန်းကဂိုင်းနေဆွဲရှိကြအဲ့ထက်မှမှပုဂ္ဂိုလ်ဆွဲတွေရှိကြဒါငါတို့ကြောင့်ငါတို့ရရွာငါတို့မြို့နယ်ကငါတို့ဘုံကြီးတော်မဟုတ်လဲငါတို့ဆရာဆိုပြီးတော့ငါပုဂ္ဂိုလ်ဆွဲအဲ့ဒါရာဂခေါ်တယ်အဆွဲအဲ့ဒီအဆွဲကြောင့်အလှူတွေလုံနေကြတာအရှိုးရှိုးနဲ့သူကြုံတယ်လို့မလူနိုင်မဲနဲ့တေးသေးချာချာတိကျချင်းရွယ်ပြီးတော့ကိုယ်ဆွဲလေးနဲ့ကိုယ်လူနေကြအဲ့ဒါရာဂံဥပနိဒာယဒါနံဒေတိရာဂံဆွဲလမ်းမှုကိုဥပနိဒာယအာကိုပြီးတော့အာထားပြီးတော့အမိပြုပြီးတော့ဒါနံဒေတိအလှူလုံကြအဲ့ဒီရာဂအစွဲရအကုသိုလ်အဲ့ဒီအကုသိုလ်ကဘယ်လောက်ထိကုသိုလ်ဖြစ်နိုင်လဲဘယ်လောက်ထိကုသိုလ်ဖြစ်နိုင်လဲဆိုတော့ကုသိုလ်၈မျိုးလုံးကိုဖြစ်နိုင်တယ်သွေလမ်းမှုကြောင်းပြုပြီးတော့အလူလဲလောက်ကြတယ်သီလလဲစောက်တည်ကြတယ်ဥပုပ်တွေလဲစောင့်ကြတယ်ဝိပဿနာတွေလဲအားထုတ်ကြတယ်ဇံတွေလဲရကြမဲ့ညာတွေလဲရကြအဘိညာဉ်တမာပတ်တွေလဲရကြအစိတ်ကိုသေးဖြစ်သုံးလိုက်တာအစိရသုံးတတ်ရင်ဆေးဖြစ်တယ်ဆိုသလိုအကုသိုလ်ဟာအမိပြုပြီးသုံးတတ်လို့ရှိရင်ကုသိုလ်ဖြစ်တယ်ဆိုတာအဲ့ဒါမှပြထားအကုသိုလ်ပေမဲ့သုံးတတ်တဲ့ပုဂ္ဂိုလ်တွေကုသိုလ်ဖြစ်တယ်အဲဆွဲလန်းပြီးတော့ဘယ်လောက်ထိဖြစ်နိုင်လဲမဲ့ညာဆိုရင်ယဟန္တာအဆင့်ထိတောင်ဖြစ်နိုင်တယ်ဒါအမြင့်ဆုံးအဆင့်ပေါ့အဲ့တော့ဘုရားလက်ထက်ကရှိပါတယ်ဟိုတုန်းကအဲ့ဒီဇက်လန်းနေပြောခဲ့ဘူးတယ်ဘုရားလက်ထက်တုန်းကနန္ဒမင်းသားသနပရကလျာဏီနဲ့လက်ထခါနီးဖခင်ကတပိတ်ကြီးပေးပြီးသူ့ကြောင်းခေါ်သွားခေါ်သွားဟိုကမှားလိုက်တယ်ခက်မြန်မြန်ပြန်လာခဲ့ပြန်လာခဲ့ဆိုတော့သူလည်းဖခင်နောက်တာလိုက်သွားတာစိတ်ကဒီမှာကြံခဲ့ဒီတံပဲကြာခြေကဖခင်သွားသူ့မျက်စီတည်းဖခင်လည်းမမြင်ဘူးဖခင်ပြောတာလည်းသူသိကြားလာတယ်မဟုတ်ဘူးတကယ်ကြားနေတာကဟိုမှာအဲ့ဒါကိုပဏ္ဍေသနာတို့ရပြောရင်အာရမဏအဓိပတိပေါ့အာယုန်ဓိပတိစိတ်ကအဲ့ဒီမှာပဲဝင်စားဒါပေမဲ့မရဘူးဟိုကဖရာတို့ရဲ့တာကဝိမင်းသားတွေရဲ့ထုံးစံကတာကဝိမင်းသားတွေရဲ့ထုံးစံကအကြီးပြောတဲ့စကားအငယ်ကနားထောင်ပါအကြီးကပြောတဲ့စကားတခွန်းပဲအငယ်ကအကြီးကလိုက်ခဲဆိုလိုက်ခဲလှုပ်ဆိုလှုပ်ဒါသူတို့ရဲ့ထုံးစံဇတ်အစွဲသိပ်ကြီးတာခုအိန္ဒိယမှာအဲ့ဒီဇတ်အစွဲတွေခုတည်းရှိတုံးပဲအဲ့ဒီဇတ်အစွဲကြီးလို့လည်းပဲသာကဝိမင်းသားတွေအကုန်လုံးနောက်ဆုံးမှာတေကြပေါ်တလမင်းကြီးရဲ့သူကနေပြီးတော့အဲဒီသာကဝိမင်းနေရက်နေတောင်းလိုက်တဲ့မိဖုရားတယောက်တောင်းလိုက်တော့ဟိုကသူတို့အမျိုးကိုမပေးဘဲနဲ့ဝါသဘခတ္တိယာဆိုတဲ့ဖေဘက်ကသာကဝိအမေဘက်ကကျွန်မပေါ့အဲ့ဒါမွေးတဲ့မင်းသမီးတယောက်ပေးလိုက်လိန်ပြီးတော့ပေးလိုက်ပေးလိုက်တော့အဲ့ဒီကမှဝိဒရူပဆိုတဲ့သားမွေးလာဝိဒရူပနောက်ပိုင်းကျတော့ပြဿနာတွေဖြစ်ပေါ်လေတိသွားတိသွားတော့သူလဲအာနာယဝသာကဝိမင်းနေအကုန်နှက်ပြတူလာဒါပဲခြံထားအဲ့ဒါဇတ်အစွဲကြီးတဲ့ပုံကိုဇတ်ဇွဲကြီးတော့ခုနစဉ်းစားကြည့်ပေါ့ကြီးပြောတဲ့စကားအငယ်က
နားထောင်သလားနားမထောင်ဘူးလားဆိုတာအခုလောကလန်ကစံတစ်ချက်မှမရှိဘူးတစ်ချက်လို့ပဲသူတို့ကအဲ့တော့ဘုရားကနန္ဒမင်းသားသူ့ညီတော်နန္ဒမင်းသားပဇာပတိဂေါရမီရဲ့သားခေါ်သွားတော့သူလိုက်သွားရှာဟောကြတော့လဲယဟန်ဝတ်မလားမေးတယ်ဝတ်စိတ်ခြင်းလို့မေးတာဆိုတော့ဝတ်မယ်ပဲပြောတာဝတ်မယ်ဆိုတာကသူ့စိတ်ထဲတော့တွေးရင်တွေးမှာပေါ့အိမ်ပြန်ပြီးအိမ်တော်ပြီးအောင်မယ်နောက်အဆင်ပြေတဲ့အချိန်ကျမှဝတ်မယ်လို့ဒါပေမဲ့ဘုရားကချက်ချင်းပဲအေးဝတ်မယ်ဆိုရင်ခုဝတ်ကွာဆိုပြီးတော့ချက်ချင်းဝတ်ပေးလိုက်အဲနန္ဒမင်းသားယဟန်ဖြစ်သွားဒါပေမဲ့သူ့စိတ်ကဘယ်ဆွဲလဲသူ့ရဲ့ဥပါဒနဲ့ခန္ဓာသူ့ဆွဲကဇနဘရကလေးဟာညီစီမှာပဲရှိအဲ့ဒါကိုချင်းစာကြည့်เนาะအိမ်တော်ကြကညီသူဘုန်းကြီးလည်းဝတ်ချင်တာမဟုတ်ဘူးမကြောက်လို့တာဝတ်ရတာစိတ်ကဘယ်ရောက်လဲဒီဘက်ပဲရောက်ဆွဲတဲ့စီသူရောက်တာပေါ့ရောက်ပေမဲ့မရဘူးအဲ့ဒါဒီဇက်လန်လည်းတီးတော့တီးပြီးသားနေမှာပါခဏခဏကြားဘူးနေကြအဲ့ဘုရားကအဲ့လိုဝတ်ပေးပြီးစိတ်မပါလဲဝတ်ပါလဲဝတ်ပေါ့မပါပဲဝတ်တော့ယဟန်နေရပြောင်းတာပေါ့သူပြောင်းညပြောင်းလဲပဲဒီတိုင်းပဲသူ့စိတ်ကပြောင်းတာမှမဟုတ်နောက်ပိုင်းဘုရားကအဲ့ဒီကြောင့်တည်တဲ့အခါမှာသူရာဂကိုအနှိမ့်စပြကျင်တဲ့အတွက်ကြောင့်တောလန်ခီးရနေပြီးတော့ကဲစိတ်ပြလက်ပြောက်သွားကြမယ်ဆိုခေါ်သွားပြီးနောက်သူ့ထဲအဆင့်တန်းတာတဲ့နတ်တွေပေါ့လူတွေထဲအဆင့်တန်းတာတဲ့နတ်အဲ့ဒီဘုံဗိမ္မာန်တွေခေါ်ပြီးတော့ပြနတ်သမီးတွေပြတော့ဇနဗရကလျာဏီကိုစွဲတဲ့အစွဲကနတ်သမီးတွေဘက်ကိုလှည့်သွားရာဂအနှိမ့်စရောက်တဲ့ခေါ်တာပေါ့ဆူဆူးနေတာကိုဆူးနဲ့ပြန်ထွင်းတာအဲ့ဒါဆူဆူးနေတာကိုဆူးနဲ့ထွင်းတာဆန့်ကျင်ဘက်ကိုနဲ့မလုပ်ဘူးဘုရားကဆန့်ကျင်ဘက်မဟုတ်ဘဲနဲ့သူ့ထက်ပါဝါမြင့်တာနဲ့တိုက်လိုက်တော့ဘုဘကယော့သွားအဲ့ဒါလောကမှာအခုလောကမှာတိုင်းပြည်တွေမှာနိုင်ငံရေးတွေပြည်ရယ်တွေတနိုင်ငံနဲ့တနိုင်ငံသုံးနေကြဘုရားသုံးတဲ့နီးလောက်ဘယ်သူမှကောင်းအောင်မသုံးနိုင်ကြငုကြည့်ဘုရားတို့ကပါဝါနဲ့မြင့်ပြီးသုံးသွားတာသူဆွဲနေတယ်ဘာဆွဲလဲအမျိုးသမီးဆွဲအဲ့ဒီထက်သားတာကိုသူကပြတော့ပထမဆွဲပြုတ်ပြီးဒုတိယဆွဲရောက်ဒုတိယဆွဲရောက်ပြီးတော့အဲ့ဒီဆွဲကိုဘုရားကအမခံပြီးတော့ကဲဒါရခြင်းရင်ရစီရမယ်တယောက်ထဲတော့မဟုတ်ဘူး900လောက်ထိရမယ်ဒါပေမဲ့တောင်းဆိုချက်တော့ရှိရဒီခွင့်ရလို့ချင်းအလုပ်တော့လုပ်ရမယ်ဘာလုပ်ခိုင်းလဲဆိုတော့ဝိပဿနာပြအဲ့ဒီအစွဲနဲ့ဝိပဿနာစ조사ပြီးလောက်တာယဟန္တာဖြစ်သွားဒါပေမဲ့ဂျာအထောက်ပံ့နေလဲရှိသေးတာပေါ့သူများကဝိုင်းပြောပထမတော့ဟန်ဆောင်လောက်ရာနေနောက်ဆုံးဟန်ကြပန်ကြဖြစ်တဲ့အထိ조사လိုက်တဲ့အခါမှာယဟန္တာဖြစ်မူရင်းပထမဦးဆုံးသူအမိပြုလာတဲ့အကြောင်းကအစွဲရာဂဆိုတဲ့အစွဲကနေအဲ့ဒါဖြစ်သွားအဲ့ဒါဥပနိဒေယပစ္စည်းခေါ်တာဒီတော့ဒီအစွဲဟာသုံးတက်လို့ရှိရင်ယန္တာဒီဖြစ်နိုင်တယ်အဲ့ဒါကိုမိမိတို့နားလည်ဖို့အရေးကြီးတယ်တချို့ပုဂ္ဂိုလ်တွေအဲဆွဲလန်းတဲ့စိတ်နဲ့အလုပ်တွေလုပ်ကြကြီးပွားသွားကြထူးချွန်သွားကြဒါတဥပနိဒေယပစ္စည်းကနေပြတာပေါ့အကုသိုလ်ကနေပြီးတော့အကုသိုလ်ကိုဆွဲပြုတ်ပြီးကုသိုလ်ဖြစ်နိုင်တယ်ကုသိုလ်ကိုဆွဲပြုတ်ပြီးတော့လည်းကုသိုလ်ဖြစ်နိုင်ကုသိုလ်ကိုမိပြုတ်ပြီးတော့လည်းကုသိုလ်ဖြစ်နိုင်အဲ့ဒါတွေကတော့လောကထဲမှာအများကြီးကျေပြန့်ပါတယ်။ကျေပြန့်တော့သတိထားပြီးတော့ဝေဖန်ကြည့်ပေါ့။မူရင်းနေအားဖြင့်ခုနတုန်းကပြောခဲ့တဲ့အစကခန္ဓာကိုယ်ရဲ့အကျင့်၄မျိုးစိတ်အကျင့်ကကာမတုခနဲ့အတ္တကိလမထ။အဲ့ဒါမှလွတ်သွားရင်မျက်စိမှာပရိပရာမလွတ်သေးလို့ရှိရင်ဘာနဲ့ဥမာတူလဲဆိုတော့မိမိတို့ဘဝကြီးဟာနာယီတခုပေါ့ရှေ့တုန်းကနာယီချိန်နီးနာယီတွေရှိเนาะခြေတန်းကြောင်းသားတွေတင်တဲ့ထဲမှာချိန်နီးနာယီတွေရှိကြဒီနာယီစက်ကလေးတွေဘာလို့သွားလဲအောက်ကချိန်နီးလုံသွားတာချိန်နီးကဟိုဘက်သွားလိုက်ဒီဘက်သွားလိုက်ချိန်နီးလုံနေတဲ့များနာယီသွားတယ်ချိန်နီးရတာနဲ့နာယီလည်းရတာမိမိတို့ဘဝလည်းအဲ့ဒီတိုင်းပဲဘဝမှာစိတ်ကချိန်နီးပေါ့အဲ့ဒီစိတ်ကလုံတယ်ဘယ်ဘက်လုံလဲကာမတုခပဲပြေးလိုက်အတ္တကိလမထပဲပြေးလိုက်ခန္ဓာကိုယ်ပင်မနဲ့ပဲသွားလိုက်ရိုးရိုးပြုတ်မှုနေထိုင်မှုတွေမှာလဲကြည့်ချမ်းသာရဖို့ဘာဒုက္ခခံဆင်းရဲဒုက္ခခံကောင်းကောင်းစားနိုင်မို့ကောင်းကောင်းအိပ်နိုင်မို့ခန္ဓာကိုယ်ပင်မဆင်းရဲစွာနဲ့ကြိုးစားအတ္တကိလမထတစ်ဖက်ကိုကတ်သွားအဲရလာတဲ့ဟာလေးတွေနဲ့ပင်္ဂါလေးတွေ၄၀ကလေးတွေစားပွဲတောက်ပွဲလေးတွေနဲ့စိန်ခံကြ
ကာမဒုက္ခပဲတစ်ခါပြန်ကပ်ဒီတိုင်းမနေပါဘူးအဲ့ဒီမှာခန္ဓာကိုယ်ပင်မနဲ့ပဲတစ်ခါကပ်လိုက်စိတ်ကနှမျိုးပဲကာမဒုက္ခပဲဖြစ်လိုက်အာတာကိလမထပဲဖြစ်လိုက်ချိန်ဒီနာယီချိန်ဒီလို့အဲ့ဒီနှစ်ခုဖြစ်နေသမျှတော့ဘဝဆိုတာဖြစ်ပေါ်နေအဲ့ဒီနှစ်ခုကကာမဒုက္ခလည်းလွတ်အာတာကိလမထလည်းလွတ်ငြိမ်သွားပြီနာယီချိန်ဒီအလေတဲ့တဲ့ရပ်သွားရင်ဘဝလည်းရပ်သွားတာဘုရားကဒါကြောင့်အဲ့ဒါလေးထောက်ပြမျက်စိမှာပရိပဒာမြင်းမှာပြိပဓာကလမ်းကထွက်ရင်ဘဝကလွတ်လိမ့်မယ်။ဟိုကတ်ဒီကကတ်နေဟိုဘက်ပြေးဒီဘက်ပြေးပြေးနေရင်ဘဝကဘယ်တော့မှမလွတ်ဘူး။အဲ့တော့စိတ်အကျင့်ကနှမျိုးဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်နဲ့အကယ်၍များအလေတဲ့တဲ့ထားပြီးတော့ငြိမ်သက်စွာနဲ့ပြန်ချုပ်ရင်ဒိဋ္ဌိဒိဋ္ဌာမတ္တမြင်တာကိုမြင်ုံများထားဘာမှမဝေဖန်တော့ဘူး။အကောင်းဆုံးမဝေဖန်တော့ငြိမ်သွားပြီသူက။အဲ့ဒီလမ်းကြောင်းကထွက်ရင်ဘဝဒုက္ခကလည်းလုံးဝလွတ်သွားလိမ့်မယ်။ကဲအဲ့ဒါကအဲ့ဒါကိုမြင်နိုင်ဖို့အတွက်ခုနကတုန်းကပြောခဲ့တာတွေရှိတယ်အခုပဋ္ဌာန်းဒေသနာတော်မှာမိမိတို့ဝေဖန်မှာကဥပနိဒိယပစ္စည်းအနေနဲ့ကြည့်ရင်ယဟန္တာဖြစ်တယ်တွေ့မှာပေါ့နန္ဒမင်းသားဘာဖြစ်လို့ယဟန္တာဖြစ်လဲဖះခေါ်သွားလို့ဖြစ်တယ်လို့ပြောလဲဖះဘယ်လောက်ခေါ်သွားသူတရားမကျင့်ရင်ဖះဒီယဟန္တာမဖြစ်ပါဘူးဆရာဘလောက်တော်တပည့်အစာမကျက်ရင်အဲ့ဒီတပည့်အောင်ကိုမအောင်သူဘာလုပ်သွားလဲအစွဲနဲ့ဝိပဿနာကိုကြိုးစားသွားအဲ့ဒါကမူရင်းအကြောင်းအကျိုးတကယ်အဓိကကြတဲ့ဥပနိဒ္ဒယအကြောင်းအကျိုးအဲ့ဒါတွေ့တဲ့အခါကျရင်ဖះခေါ်သွားလို့သူယဟန္တာဖြစ်တာမှမဟုတ်ပဲအဓိကအကြောင်းကရာဂဆိုတဲ့အစွဲနဲ့ဝိပဿနာကိုကြိုးစားလိုက်တဲ့အခါယဟန္တာအရတ္တမဉဏ်ထိရသွားရှာတယ်ဆိုတာတွေ့ရအဲ့တော့အဲ့လိုတွေးတဲ့အခါကျတော့ကိုကလည်းကြတော့လည်းပဲဒိဋ္ဌာနုကတိပေါ့ကိုလည်းပဲစွဲချင်ရစွဲပေါ့စွဲပေမဲ့အဲ့ဒီအစွဲမှာအကုသိုလ်တော့မဖြစ်စေနဲ့ကုသိုလ်ဘက်ကိုပြောင်းယူလို့ရတယ်ဒါလေးအကြောင်းပြုပြီးတော့ကောင်းမှုကုသိုလ်လေးဖြစ်အောင်ကြိုးစားလိုက်ကြမယ်ကိုကြည်ညိုတဲ့ဆရာသမားရှိတယ်အဲ့ဒီဆရာသမားတွေအကုဝါထာပြုပြီးတော့သူတို့ကိုစွဲလန်းနေတဲ့အဲ့မှာသူတို့စကားနားထောင်ပြီးကိုတရားအလုပ်လုပ်လိုက်ရင်လမ်းကြောင်းမှန်တဲ့အခါကိုလည်းပဲတရားရမှာပဲအဘယ်ကနေသွားလဲဆိုတော့အစွဲကနေသွားတာတကယ်လို့ဒါကဆိုတဲ့အစွဲမရှိဘူးတရားတရားနဲ့ပြုလုပ်ရင်လည်းပဲဒါတော့ကိုယ့်ဘာသာကိုတီးကြပေါ့ကိုဒါကဆိုတဲ့အစွဲဆိုတော့ပြင်ပပုဂ္ဂိုလ်ပစ္စည်းရာဝတ္ထုတစ်ခုခုပေါ့အဲ့ဒါနဲ့အထောက်ကူနဲ့သွားဘလိုနည်းနဲ့သွားတရားကရတယ်အဲတရားရလာလို့ရှိရင်လည်းပဲဒီအကြောင်းကြောင့်ရတာဆိုတာမှန်မှန်ကန်ကန်မြင်ဖို့ဘုရားကဥပနိဒ္ဒယပစ္စည်းကိုထုတ်ပြအဲ့တော့ဥပနိဒ္ဒယကကျေပြန့်တော့ဒီလောက်နဲ့မပြီးပါဘူးဒါနောက်တစ်ပတ်ကျမှပဲဆက်မယ်နောက်တစ်ပတ်တနင်္ဂနွေကျတော့မှဥပနိဒ္ဒယကိုဆက်ပြီးတော့သွားမယ်အဲ့ဒီနေ့ကတော့အချိန်ရှိပြီဖြစ်တဲ့အတွက်ဗုဒ္ဓသာသနာစီတံဒိတ်တု၃ချိန်ဖြင့်အဆုံးသတ်ကြရအောင်ဗုဒ္ဓသာသနာစီတံဒိတ်တုဗုဒ္ဓသာသနာစီတံဒိတ်တုဗုဒ္ဓသာသနာစီတံဒိတ်တုသာဓုသာဓုသာဓု